မင်္ဂလာပါရှင်ဆ ్యా မစုချီကိုရေးသားထားတဲ့ expert ရဲ့အပိုင်းလေးကိုဆက်ဖတ်ပြသွားပါမယ်ချမ်းညင်အောင်မြန်မာမင်းတို့ရွှေထီးဆောင်ခဲ့တဲ့ကုန်းပါခေကာလာကောင်းတချို့ကနန်းတွင်အနွယ်တော်တွေနေထိုင်ခဲ့တဲ့နန်းရှိရက်ွက်တွေကအခုခေတ်ခါမှာတော့တရုတ်မြန်မာချစ်ကြည်စွာအတူရှင်တွဲနေထိုင်ခြင်းတရုတ်ကိုပေါ်ဆောင်ထားသလိုပဲမြပြလာတဲ့လမ်းတွေများကိုဖျက်ကျော်ပြီးကားသွားလာရှင်းလင်းနေတဲ့လမ်းကျိုးတစ်ခုသို့ချိုးကွေဝင်ရောက်လာတယ်။ပတ်ဝန်းကျင်ကတိတိတသာတိတ်ဆိတ်သွားသလိုလိုပဲ။တိုင်းမြင့်မြင့်ကာယံထားပြီးရှေးကြကြအိမ်ကြီးအိမ်ကောင်းနေကြခင်မီနှစ်ထပ်တိုက်ထဲထဲဝဝများကိုလည်းတွေ့ရတယ်။အနည်းဆက်ဆုံးဥပမာပေးရရင်ရန်ကုန်ကတက္ကသိုလ်ရိပ်သာလမ်းတွေနဲ့ခက်ဆင်ဆင်ပဲ။အုတ်တိုင်းစိမ့်နုရောင်နဲ့ကြီးတကအနက်ရောင်မြင့်မြင့်ကာယံထားတာတော့ခေါမိုးစုံနဲ့လာတာဆောင်ကိုမြင်နေရသေးတယ်။နှဆောင်ပြန်အိမ်ရှိအရောက်ဘာကြီးကကာဟွန်တည်တံပြီးတယ်။ငပိုင်ကကြိုးပွဲကိုကောက်လွယ်ထားပြီးအစင်တဲ့အနေထားနဲ့ရှိနေပြီ။မြမကတော်တော်များများမှတွေ့ရတတ်တဲ့လူကုန်တန်းအတိုင်းဝိုင်းဆက်ရုပ်ကိုပေါ်လင်းစေဖို့ထောက်ကူပြုပြီးတဲ့ဒီလိုအိမ်ကြီးအိမ်ကောင်းမျိုးမှာငပိုင်ကြီးပြင်းလာရတာလား။တချံစင်းအောင်စင်ဝင်အောက်အရောက်ကျွန်တော်ကားတကားဖွင့်တော်လဲဖွင့်မရ။အမှန်ဆိုကျွန်တော်ဒီလိုတကားဆွဲဖွင့်ရတဲ့စူပါကတ်စတန်ကိုစီးမှမစီးခဲ့ဘူးလား။နင်းနေတာချင်းငပိုင်ကပြောလေပြောကျွန်တော်ကိုကြော်ပြီးကိုကိုကိုင်းရင်တကားကိုဆွဲဖွင့်ပေးတယ်။ကိုကိုမြန်မာဝိုင်းကြီးတွေနဲ့ကလေးမကသူညီမမိုးဝတ်တန်းဦးဆိုတာကိုမြင်းမြင်းချင်းသိလိုက်တယ်။ဓာတ်ပုံထဲမှာထပ်ပိုသေးနေတယ်လို့ပဲ။အရွယ်နဲ့မလိုက်ထွားကြိုက်နေတဲ့ငပိုင်နဲ့မောင်နှမဆိုတာထက်ကျွန်တော်ညီမလို့ပြောရင်ပိုယုံကြလိမ့်မယ်။တားရုံရောက်လာပြီလားအိမ်ထဲကနေပြေးထွက်လာပြီးဝမ်းတာအာရကျိုးဆိုတဲ့ကြီးမိကိုတော့ရှက်တက်နဲ့ပိုင်ကိုကျူရှင်လိုက်အပ်ပြီးတော့တခါမြင်ဘူးတဲ့တွေးထင်ထားတဲ့အခြေအနေထက်တာလွန်လုံးမကတာလွန်နေတဲ့ပိုင်အိမ်ကိုငီးကြောင်အာအပုံစံနဲ့ရှက်နေမိတယ်တားရလေဟိုနေ့ကလေးကတားကြိုက်တာတွေချက်ပေးထားပါဆိုပြီးဖုံးဆက်တာနဲ့ကြီးမိကိုယ်တိုင်ဝင်ချက်နေတာကားတန်တော်မကြားလိုက်ဘူးလာကလေးလာတားကြီးတငယ်ချင်းကိုခေါ်လीတအိမ်လုံးလိုက်လိုက်လေလေကြိုးစုံနေကြတာကိုကြည့်ပြီးပိုင်ရန်ကုန်ရောက်စားကပိုင်ကိုအပေါ်စီးကနေဆက်ဆံခဲ့ပုံကိုတတိယသွားပြန်နေကျွန်တော်ကောင်းမဖို့ဝန်တော့ငပိုင်ကလည်းမပြောင်းလေအရင်လိုကျွန်တော်ပခုံးကိုဖတ်ထားရင်အိမ်ထဲသူခေါ်လိတယ်ကျွန်းရောင်ပြောင်းလက်နေတဲ့ကျန်းပြင်းမှာထင်းနေတယ်ကျွန်တော်အရေးမမြင်ဘူးလို့ငုံပြီးစိုက်ကြည့်နေတဲ့ကျွန်တော်ကိုငပိုင်ကဂရုတစိုက်နဲ့မိလာတယ်ဒါချန်ထမင်းစာကြီးလားရေချိုးပြီးတရေတမောအိမ်ပြီးမှထဆာမလားရီချိုးချင်မှာပေါ့တားရဲ့တညာလုံးကားစီးလာတာကိုရန်ကုန်ကမအောင်ရောက်ပြီဆိုတဲ့အကြောင်းဖုံးဆက်အောင်ပြီးရီချိုးတေးတမောအိပ်ပြီးမှနေလဲစားထဆာဂျီမီကတက်တက်ကြွကြွအစီစဉ်ဆွဲပေးတယ်။တားကြီးအခန်းကိုရှင်းပေးထားတယ်ကလေးကိုခေါ်သွားဒီလိုဆိုပြီးလဲစော့အော်ပေးသွားတယ်။အဲကန်းကျဲကိုဖျက်ကျော်ပြီးအိမ်လေခန်းတွင်ကဒုတိယမြောက်အခန်းကငပိုင်အိတ်ခန်း။နေရာအိတ်ကရင်မဟုတ်ပေမဲ့ပိုင်အိတ်တဲ့ကရင်ကနင်းနေကြတယ်။ဗီရိုရီယာရွှေ့မြရတော့ကရင်တလုံးကထထဲလို့မရတော့ဘူး။ရရမလားတာချန်။အဲ့လိုအဆင်ပြေတယ်မလား။မရရင်ငါအောက်ဆင်းအိပ်ပြီမယ်။ရပါတယ်။ဆက်နေနှစ်ယောက်အဲ့လို။ငါရီချိုးချင်ပြီ။ရီချိုးကန်းရှိတယ်မလား။ရှိတယ်ခဏ။နိုင်ရန်ကပ်ဗီရိုကိုဆွဲဖွင့်ပြီးပစိုးတထဲထုတ်ပေးတယ်။ပရုံလုံးနဲ့မှွေနေပြီးပြန်ပြူးနေအောင်မီးဘူးထိုးထားတဲ့ပစိုးကိုကန့်ပေးတယ်။ဒါနဲ့ရီလေးလို့ရော့ဒီမှာတပတ်။ရီချိုးကန်းဘယ်မှာလဲ။ဒီခန့်ရင်ပြီးမှာချော်လေးဝစားရီပြီးရင်လိုက်ပို့ပေးမယ်ကျွန်တော်ယူလာတဲ့အိတ်ကိုဘီရိုအောက်အစင်မှာထည့်ပေးတယ်ငပိုင်နောက်ကျောပေးနေတော့ခက်မြန်မြန်ပဲချွတ်ချပြီးသူပေးတဲ့ရေလဲပစိုးကကောက်ဝတ်ထားလိုက်ရတယ်အချိန်ကိုက်ဆိုသလိုကျွန်တော်လဲပေးတာနဲ့ဘီရိုတကားကိုပိတ်ပြီးကျွန်တော်ရှိရာသို့လျှောက်လာတယ်ကျွန်တော်ခြေတော်အောက်မှာလုံထွေးပုံနေသေးတဲ့ကျွန်တော်ဝစားရီကိုကောက်သိမ့်ပေးတယ်မလုံးနဲ့ငပိုင်ငါဘာသာငါသိမ့်မယ်ရပါတယ်ဒါရှော်မချင်းနဲ့ထည့်ထားလိုက်ရင်ရပြီပြီးမလားလာလိုက်ခဲ့ရေချိုးကန်အတွင်းအောက်ကန်နဲ့ရေပြည့်မပြည့်စစ်မီးဖွင့်ပေးတယ်အားလုံးအစင်သစ်ဖြစ်မှအခန့်ရှိရက်နေတဲ့ကျွန်တော်ကိုဝင်ခိုင်းနေရပြီဝင်ချိုးတော့သူများအိမ်မှာပထမဆုံးရေချိုးရမယ့်ကိစ္စမီးဝဝလင်းနေပြီမဲ့ဒီအလုံးပိတ်ခန့်နဲ့ရေဝင်ချိုးရမှာကိုနင်းနေတော့ကျွန်တော်တွတ်နေတာကိုလေငပိုင်ကချက်ချင်းသိတယ်ဘာမှမဖြစ်ဘူးတချမ်းသွားချိုးငါအပြင်မှာစောင့်နေပြီမဲ့ကျွန်တော်စိတ်ကိုချက်ချင်းချက်ချင်းဆိုလိုတည်နေတဲ့ငပိုင်ကိုကြောက်ဝကောင်းမှန်တည်လာတာအခုမှတော့မဟုတ်
တကယ်ပဲရေချိုးကန်ပေါဝါမှာရက်ဆောင်နေပေးခဲ့တယ်။ရေဆက်လက်နဲ့ကျွန်တော်တို့တစ်ချက်ကြည့်ပြီးအခန်းထဲအရင်ဝင်နေငါချိုးလိုက်အောင်မဲဆိုပြီးခတ်တိုးတိုးသာပြောတယ်။နောက်ရေချိုးကန်နဲ့ဝင်သွားတယ်။ဘာကြောင့်မှမသိပိတ်သွားတဲ့ရေချိုးကန်တကားကိုကြည့်ပြီးဘယ်နဲ့ချိန်မှမှမသိတဲ့တပ်ပြင်းကိုလည်းချမိတယ်။ပိုင်တူတာအိမ်ရပြောင်းရင်အိမ်များအိပ်ပြောပါမလားလို့စိုးရိမ်နေတာ။အခုတော့ပါဇက်ဟာပြီကိုအိမ်မောချနေတာ။ချမ်းကိုငေးကြည့်ပြီးအိမ်မပြောနိုင်တာကဂရင်ပိုင်ရှင်ကျွန်တော်သားထူးဆန်းနေရာကြားလေးတယောက်ကိုချက်နေမိတဲ့ခံစားချက်ကဒါမျိုးဖြစ်နေတာဒီကဘာမှာကျွန်တော်တယောက်ပဲရှိနေရလားမိမမဖြစ်ချင်နေပါပဲနဲ့တာချန်းဆိုတဲ့ရောက်ကြားလေးတယောက်ကိုကျွန်တော်ချက်မိတာတာချန်းအဆိုးနေရတော့ကျွန်တော်သူ့ကိုအပြစ်မမြင်ပဲချက်နေမိတော့ငယ်လုံးသေးလို့စိတ်ကစားရရဲ့လို့လဲအတိုက်အွေကိုခူရုံးလှုပ်ပြီးလွှဲမချခြင်းမူအမှန်ဆိုကျွရှင်မှာဘေးပတ်ဝန်းကျင်မှာစိတ်ကစားခြင်းစရာကောင်းတဲ့မိန်းကလေးတွေကိုတွေ့မြင်နေရတဲ့ကြားထဲမှာမှဒီနှကြီးကောင်ကိုပဲကျွန်တော်ချစ်မိသွားတာမိန်းကလေးကိုချစ်မိတယ်ဆိုရင်တော့ချမ်းနဲ့တိုင်မင်းလို့ရသည်ခုဟာစိတ်ကျဉ်ချက်တယ်ခါဟာဟာဖြစ်နေတဲ့သူ့နှကန်းနှစ်ခုကြားလက်ညှိုးထိုးထည့်ကြည့်ကျင်လာပြန်နေစာကျင်စိတ်ဖြစ်လာလို့လောက်တာမှန်ပေမဲ့လက်ညှိုးနဲ့သူ့နှကန်းသားခပ်ပွားပွားထိမိသွားတဲ့အခိုက်အတန့်မှာပဲကျွန်တော်နှလုံးကိုကျဉ်ဆက်နဲ့ထိုက်ရိုက်ကြည့်တွန့်ခံလိုက်ရတယ်လို့ပဲထာရခုံမိမတက်ပဲတစက်စက်ခုံလာတဲ့ရင်ကိုခတ်တင်တင်ဖိအုပ်ပြီးစိတ်ငြိမ်သွားဖို့မနေမနောကြိုးစားလိုက်ရတယ်။တာချန်ရေလက်ညှိုးလေးနဲ့ခပ်ပါပါထိမိရတာဒါလောက်များဖြစ်နေ။တော်ပြီနောက်တစ်ခါဒီကောက်နှစ်ခန်းနဲ့မထိမိအောင်ဝေးဝေးရှာရမယ်။嗯嗯ဘေးပြန်ညာပြန်တပတ်လှိမ့်ပြီးမှမျက်လုံးမဖွင့်ခြင်းဖွင့်ခြင်းပုံစံနဲ့ဂရင်ပြီးမတ်တက်ရနေတဲ့ကျွန်တော်ကိုအဲ့ရတဲ့ကနေမှော့ကြည့်တယ်နိုးပြီလားလူကတက်လိုက်ထားသလိုဖြစ်လို့လားမသိဘူးပြောတဲ့အတန်ကပါတုံချင်းနေတာဘာလဲကွာဘာမှမပြောပဲဟိုးဘက်လှဲ့ကဆက်အိတ်နေသေးတယ်တညာလုံးသူ့မြန်းပေါမအိတ်ထားတာခုထိအိတ်ချင်မပြေသေးတဲ့ပုံနဲ့ကျွန်တော်ကရင်မှာကွေးနေတဲ့တချမ်းကိုကြည့်ပြီးပြုံးမိပြန်နေကရင်ကိုသူတော်တော်သဘောချနေတာအခန်းအိမ်ရှိမှာတင်မျိုးဖြာခင်းပြီးအိတ်ခေရတာကရင်နဲ့ကိုပိုင်အခန်းတစ်ခုဆိုတာတချမ်းအမြဲတောင်းတခဲ့တဲ့အရာတွေစင်စင်ရရမဟုတ်တော့ဝန်ထမ်းသားသမီးဖြစ်ရင်သာမကစီစနစ်ကြသောမားရဲ့သားတယောက်အနေနဲ့ချမ်းဘဝတခြားတခြားပတ်စံရှိသားသမီးကဲ့သို့မောမောကြွကြွမနေခဲ့ရမားအဝတ်စားအစသူ့ကိုသူ့ဆန်တော်သိမ့်ရုံသာဆင်ပြီးခဲ့လို့လေတချမ်းမှာ brand အင်ဂျီတို့ဘာလို့ဆိုတာမျက်မျက်ဆဆမရှိခဲ့ဆင်ပြီးခြင်းနဲ့တချမ်းသဘောကျမဲ့အဝတ်အစားတွေအသုံးဆောင်တွေကျွန်တော်ဝယ်ပြီးခြင်းနဲ့ဆိုတော့တာချမ်းကလက်ခံပါမလားအခုတော့ကျွန်တော်အိမ်အခြေအနေကိုမြင်ပြီးချမ်းကတွန်းဆုံတွန်းဆုံဖြစ်နေတာပြီးတော့တာချမ်းကမာနကလည်းကြီးနေတာဆိုတော့မန္တလေးနွေတံကိုလူလုပ်လီအေးဖန်တီးစံနဲ့အတုထားတဲ့ကျွန်တော်အခန်းအေးစိမ့်စိမ့်ကိုတာချမ်းကမခွဲနိုင်ဖြစ်နေသေးပုံပဲတာချမ်းနိုးဝင်ထပါလားထမင်းစားရအောင်မျက်လုံးတွေမပွန့်တပွန့်နဲ့မမြင်မဆန်းလှမ်းကြည့်နေတဲ့နေကြီးကောင်ရဲ့နှစ်ဖူးကိုခပပတောက်လိုက်တော့မှဘဲချင်းရှိပြီလေဆိုတဲ့အမေကိုပြန်ရတယ်။နေ့လေတနေ့တောင်ရှိနေပြီ။ထမင်းစားချင်းကြောပြီးတော့အစာလုံးနေမှာဆိုလို့ထစားပြီးတော့မထိုက်အချင်းအိမ်လေ။အင်းအင်းမြန်မာလိုက်စားနေတော့မှတည်နေလို့တခါတည်းတက်ပေးလိုက်ရတယ်။ကြည်ပြန်ပြီ။အာနာတယ်လို့လို့တိမ်ငယ်နေတယ်လို့လို့အကြည့်နေနဲ့မကြိုက်ဘူး။ချမ်းကိုတခါတလေပြောင်းလဲမသွားစေချင်တဲ့ကျွန်တော်ကပဲအဲ့ဒီအကြည့်ရဲ့အထိပ္ပယ်ကိုနားမလဲတဲ့ငတ်တုံးကောင်လို့လာပါအခန်းထဲထွက်ရအောင်ဆိုပြီးရေရွှေမြူဟန်ဖမ်းပြီးတော့တချမ်းရဲ့ပခုံးကိုဖတ်ပြီးအပြင်ကိုဆွဲထုတ်ရတယ်။ဟောနိုးကြယူလားជីမီကလာတော့နှိုးတော့မလို့ထမင်းစားချိန်ကျော်နေပြီဆိုပြီးជីမီတို့ရောစားပြီလားမစားရသေးဘူးတိုက်ရစောင့်နေရလာလာကလေးအခေါ်အဝေါ်ရကြောင့်မျက်မှောင်မတိမတာကြုံတော်မူတယ်။ကျွန်တော်လည်းခိုးရည်ခြင်းမိမဲ့မတိကြအောင်ပဲစောင့်ပြီးတချမ်းကိုခါမှဖတ်ကထမင်းဝိုင်းနဲ့ခေါ်တော့လိုက်တယ်ကြည်မီတို့နဲ့ထမင်းအတူတူမစားဖြစ်လို့သာစားရတာလွဲတော့မလွဲချမ်းကိုရံလေးမင်းအသားကြဖို့ကြိုးစားနေရရှာရဲ့ချမ်းကြီးအောင်ကြည်မီကကလေးလို့ခေါ်ရင်နားရကြရတာတမျိုးပဲသူတို့စီမှာခေါ်နေကြပုံစံလားဘာလားသိချာမသိပေမဲ့ငပိုက်တော့နှစ်လလောက်ကြီးတယ်ကျွန်တော်ကိုကလေးလို့ခေါ်တာငပိုက်လက်ချက်များလားလူကောင်နေနဲ့သေးတာနဲ့ပဲအသက်ကငယ်ရောလားမိဖို့ကြောင့်နဲ့တွဲဆက်ထားတဲ့ထမင်းစားကန်ကကျွန်တော်တို့အိမ်လေကန်းလောက်ရှိတယ်
စပွဲရှိကလထိုင်နေတဲ့စနေတရားရှိနေတဲ့ထမင်းစားစပွဲပေါ်ထိုင်ပြီးတော့ကျွန်တော်တို့အိမ်မှာလိုကျန်းကင်းမှာပဲချစားရတဲ့စပွဲပုလေးတောင်လေးကိုမြင်အောင်လာတယ်။စပွဲပုလေးပေါ်မှာပဲနှစ်ယောက်ဘသူထမင်းမြန်မြန်စားပြီးလှုပ်သွားခဲ့ကြတာ။အခုတော့ပိုင်နေကျွန်တော်ကလထိုင်နေပေါ်ကိုစီထိုင်ရင်ဝေးသွားကြသလိုပဲ။တွေးကမှိုင်းကအတွေးနဲ့လှည့်နေတဲ့ကာလာအပိုင်းချအပိတွင်တော့ကျွန်တော်ဖန်ထမင်းပကံပြရဲဟင်းနေအစုံလေး။ဒါဝရအားမရသေးတဲ့ပုံစံနဲ့ဝက်နံရိုးဟင်းကိုခတ်ပြီးကျွန်တော်ပကံနဲ့ထည့်ပေးဖို့ပြင်းနေသေးတယ်။တော်ပင်ကပိုင်းခေါနေကြအတိုင်းခေါ်လိုက်ပြီးမှជីမီရဲ့တအံ့တော်ဖြစ်နေပုံကိုသတိထားမိလိုက်တယ်။ကျွန်တော်မှားပြီလား။တို့အိမ်ကသားကြီးကိုကျွန်တော်ကငှက်တက်ခေါ်မိလိုက်တာလေ။မြန်မာစာမြန်မာစကားအလေးထားလို့နဲ့မြန်မာဆန်ဆန်မိသားစုတွေမှာသားကြီးကတော့ရန်ကုန်မှာတော်တော်အပိုးချိုးသွားပုံပဲ။ជីမီကဂျီနန်အာရဟန်အပြည့်နဲ့ပြောနေပြီးသူညီမမိုးဝတန်ဦးကပါသူ့အကိုကြည့်ပြီးတခိခိနဲ့ရည်နေသေးတယ်။စိတ်ဆိုးသွားကြတာမဟုတ်လို့ဝမ်းသာရပြီမဲ့အလိုက်သတိနဲ့လိမ့်လိမ့်မမနေခဲ့တဲ့ငပိုင်ကိုအပိုးချိုးသွားတယ်လို့ပြောတာတော့ကျွန်တော်သဘောမတွေ့။ကျွန်တော်သိတဲ့ငပိုင်ကစိုးသွမ်းနေတာမှမဟုတ်ပဲ။အရင်ကဆိုလေအဲ့ဒီအတုံးလုံးကငယ်ချုံကြီးတွေကိုခေါ်ရဆိုပြီးជីမီတောင်ခေါ်လို့မရဘူး။ဒီလိုအသားဟင်းနေတဲ့ဓာတ်စပွဲတဲ့အတူတူထိုင်စားပုံပြောနေသူ့ဟင်းနာအသားဟင်းကပ်ပြီးထားလို့တော့မရဘူးအဲ့လိုနေခဲ့တာကလေးရေဒီတခါအံဩတကြီးဖြစ်ရသူကကျွန်တော်အသားယူမစားရုံကလွဲပြီးကျွန်တော်နဲ့ငါးနှစ်လုံးလုံးထမင်းအတူထိုင်စားခဲ့တာကျွန်တော်စားပြီးသားအသားပကံကိုတော့ငပိုင်ချိန်ဖန်များစွာဆေးပြီးခဲ့ဘူးတာကျွန်တော်လှမ်းကြည့်တော့ကျွန်တော်ကိုကြည့်မနေပဲခေါင်းသာငုံနေလေတယ်ကိုကိုကိုနိုင်မဲ့သူမွေးလာပြီပဲငါ့ကိုနိုင်မဲ့လူဒီကဘာမှမမွေးသေးဘူးလို့ကိုကိုကရံဖြစ်ပြီးပြန်လာရင်ပြောခဲ့ရလीအခုတော့ရံဖြစ်တယ်ငါအေးပိုင်းသူတာလားအမလီဖြစ်တာမလीជីမီဆိုအလုတ်သေးချာမလုပ်ရဘူးတော်ကြာနေထိုးလိုက်တာနှခမ်းကွဲသွားလို့သူနှပန်ကျင်းလိုက်တာနားတွေမကြားရပါဘူးဆိုပြီးလာတိုက်တော်ပါတော့ជីမီဟာជីမီအားတောင်းရှိုးမန်ကျိုးကြည့်နေတဲ့ပုံစံကပဲជីမီအခုပြောနေတာတွေကမဟုတ်တန်တရားတွေကိုထင်သွားနိုင်စေတဲ့အထိအနေထိုင်တွေကမြင်နေကြလို့တိတ်မွေ့နေကြတာဒါပေမဲ့ကျွန်တော်သူ့ကိုဖြုံတာတော့တော်တော်ဖြုံနေပြီជីမီဆိုတာလူကြီးလိန်ပြောမှာတော့မဟုတ်ဘူးပြီးတော့သူညမလေးရှိနေသေးတာဘာအခုမှတော်ပါတော့လေရန်ဖြစ်တာရှက်ဖို့ကောင်းမှခုတော့သိပြီမလားရန်ကုန်လိုက်သွားကားစားဆိုလीជីမီမြအိမ်လို့တောင်မပြောဘူးရန်ကုန်မှာလည်းသူဒီလိုစိုးနေမဖြစ်ဘူးသူ့ဖီရလည်းလိုက်ရှင်ပြနေမှာမဟုတ်ဘူးတခုတော်တာကเจ้าမှာရန်မဖြစ်တတ်တာပဲကျေးဇူးတင်ရမယ်เจ้าမှာရန်ဖြစ်ရင်เจ้าရဲ့စိုးသွမ်းမှတ်တမ်းဝင်သွားမှတော့တည်အောင်ကြောက်တယ်လीအဲ့လိုဝင်ရင်ဆေးကြောက်မတက်ရဘူးဆိုတာသိနေလို့တော်သေးတယ်ပြောရမယ်အဲ့လိုရိုက်တက်တဲ့စိတ်နဲ့ဆရာဝန်ဘယ်လိုလုပ်မလဲစဉ်းစားမရဘူးလူနာရီကမငြင်းမှုလीជីမီတာချန်ရံဖြစ်တယ်ဆိုတာကွာမင်းလည်းသိတယ်မလားမဟုတ်တာယူအတင်းလိုက်ညင်းနေတော့မင်းလည်းသိမခံနိုင်ဘူးမလားငါပြောဟုတ်တယ်မလားဩစိတ်ကြည်နေရင်ပြီးရောဆိုတဲ့ပုံစံနဲ့အင်းအတင်းလိုက်နေပြီမဲ့ငပိုင်တယောက်စိတ်ဓာတ်တူတက်ကြွာလာဟန်မရှိကျွန်တော်ကသူရန်ဖြစ်တက်ခဲ့တာကြောင့်မပေါ့မဲ့သူမှမဟုတ်ပဲငပိုင်နဲ့တော့ခတ်ပြီဒါပေမဲ့ကိုကိုကအရင်လောက်ကတော့မဆိုးတော့ပါဘူးဟိုတခါရန်ကောင်ကပြန်လာပြီးတည်းကကိုကိုငြိမ်သွားတာတနွေလုံးကိုရင်ဝတ်နေရလीជីမီကလည်းကိုကိုကအရင်လိုမဟုတ်တော့ပါဘူးဒုံလိုက်တဲ့ညီမလीအသေးလေးဝင်ချီကျူးမှငပိုင်ကကျွန်တော်ပဲလှည့်လာပြီးမချီပြုံးလေးပြုံးပြတယ်အသေးလေးအစဖော်တော့ជីမီကလည်းမနေ့ကရှာပါဘူးဟုတ်တယ်ตาကြီးငြိမ်ကြသွားတာမန္တလေးရောက်တာနဲ့စာသင်တိုက်ကိုသွားပြီးရှင်ဆန္ဒစီကနေဖျားစာရီအင်္ဂလိပ်ဂရမ်မာရီသင်နေတာထင်ပါတယ်ရန်ကုန်မှာလည်းအပေါင်းသင်ကောင်းတွေရလာတယ်ဆိုတာကလေးတို့မိမိမနမ်းမြေကိုလည်းជីမီရဲ့ဂျေစုတင်နေတာကလေးတွေမိတွန်တင်ဆုံးမမှုကောင်းတာကြောင့်ရောကလေးတို့လိုအနေအေးတဲ့ကလေးတွေနဲ့အပေါင်းသင်လုပ်မိတာကြောင့်လည်းပါတယ်ตาကြီးအဖို့ချိုးသွားတာလीသူတို့ဒူဝီးနှစ်ယောက်ကမပိုင်ကိုရည်ရဲနှစ်လိုက်ပြန်ဆဲတွင်လိုက်လုံနေသလိုပဲငပိုင်ခမရလဲစိတ်တွေပိန်နေရတဲ့ကြားမှာជីမီကခလီတို့လိုအနေအေးတဲ့ခလီတွေဆိုတဲ့စကားကိုမယီမိအောင်ထိန်းထားသည်ဒီကောင်ခွေးကနေအတန်ထွက်တာနဲ့ညိုတကြီးကိုကန်လိုက်မယ်ဆိုတဲ့ကျွန်တော်ကလဲတွေးထားပြီးသားပိုင်တူတာမင်းအဲ့လောက်တောင်ဆိုးခဲ့လားငပိုင်ထမင်းဝိုင်းမှာလွတ်မြောက်ပြီးအခန်းထဲပြန်ဝင်လာတာနဲ့တာချန်ထိုစကားကိုပြောလိုက်မယ်ဆိုတာကိုကျွန်တော်မှန်းဆထားပြီးသားမဟုတ်ဘူးလို့တော့ငါမငြင်းချင်ပါဘူး။ဒါပေမဲ့ကျေးဇူးပဲ
မင်းပေါ်ငါနိုင်ကျင့်ကြရာတွေကိုသိခံပြီလို့မင်းကနှိမ်လဲနှိမ်ခဲ့မိတယ်။တချမ်းရမင်းနေရတော့မင်းနဲ့ငါနဲ့အဲ့လိုတွေပြောစရာလား။တချမ်းငြိမ်သက်သွားတယ်။ပြတင်းပေါက်အပြင်ဘက်ကတရက်ပင်ကြီးကိုအကြောင်းမဲ့မော့ကြည့်နေသေးရဲ့။တချမ်းငါကျွန်တော်ကိုတချမ်းကဇယိုက်ကျန်းနဲ့ကောင်းလို့ထင်နေပြီဆိုတော့စိုးရိမ်စိတ်တသိန်းတသောင်းကိုငါလေးမင်းလိုလူတော်တီးမခံနိုင်လောက်အောင်စိုးခဲ့တဲ့ကောင်းတွေကိုနဘာမင်းကျင်းပေးလိုက်ခြင်းနဲ့ဆိုရဲချမ်းနှုတ်ထွက်စကားကအပိတက်ချိန်မုံပေးလာတယ်။ဟမ်ကျွန်တော်ကိုကြောက်သွားတယ်ထင်နေရ။ तू आ तू आ မကြောက်သွားတဲ့အပြင်ကျွန်တော်နဲ့ရင်ဖြစ်ခဲ့တဲ့ကောင်းတွေကိုနဘာကျင်းကျင်နေတဲ့။ဟာဘလို့တော်ပြောသွားလဲဆိုတာငေးမောနေတဲ့တချမ်းကိုအားပါတဲ့ရဖတ်ပြီးဂရင်မော်ဆွဲလေပြစ်လိုက်တယ်။ကျွန်တော်ကိုနားလေယုံသာမကကျွန်တော်ဘက်ကတော့ပြောနေတဲ့တချမ်းကိုဝမ်းတာချင်းကြည်နူးချင်းအဲအဲ့ဒါလားဘာလားသိချာမသိပေမဲ့ကျင်းနဲ့ချင်းတို့ရဲ့တင်းနေအောင်ဖတ်ထားမိတယ်အာလမ်းမောင်းနေနားရဲကွအော်တာအော်ရဲပုံမှန်ဆိုဖတ်ထားတဲ့ကျွန်တော်လက်ကိုစွဲကြိုက်တာလောက်တော့လုံမာပေမဲ့အခုတော့အော်ယူနာအော်ပြီးငြင်းနေတယ်လေဒါချမ်းပုံစံမှမဟုတ်ပဲမင်းကဘာပြန်မလုပ်ဘူးလားငါလည်းတခါတလေမင်းလိုသိခံကြည့်ရမလိုပါဘူးတာချမ်းရမင်းစိတ်ထဲမှာရှိတဲ့အတိုင်းသာနေပါငါလည်းမင်းကိုအထူးတလည်းသိခံနေရမဟုတ်ပါဘူးအေးမကွာဖဲငါအဲ့လိုဖဲပေးလိုက်တာနဲ့ချမ်းကခန္ဓာကိုယ်ကိုကွေးကအိပ်လိုက်တယ်တာချမ်းခုမှထမင်းစားပြီးအဲ့လိုမနေနဲ့ငပိုင်နောက်ဆိုမင်းလည်းမင်းစိတ်ထဲမှာရှိတဲ့အတိုင်းနေကွာဘာမှဟန်ဆောင်နေကြမလို့ငါနဲ့မင်းကအခန့်တွင်တိုင်ကတ်နိုင်ရဲ့စက္ကန့်လက်တန်တစ်ချက်ချက်မိန်းကကြီးဆိုးသွားပြီးမှတငယ်ချင်းတွေတဲ့ချမ်းအတန်ကခတ်တူတူလေးပဲစက္ကန့်ရေတွက်တန်ထက်တိုးနေပြီမဲ့ကျွန်တော်နားနဲ့ဆက်ဆက်ကြားလိုက်ရတာငါတို့ကတငယ်ချင်းတွေပဲမဟုတ်ဘူးရေလို့ကျွန်တော်မှငင်းပိုင်ခွင့်မှမရှိပဲချမ်းစကားကိုထောက်ခံပြီးတော့ချမ်းစိတ်ချမ်းသာတာပေါ့အေပရန်ွေကအပြင်လောကသားမကရှင်တွင်းကိုပါလောင်မြိုက်စေတာချမ်းကြီးအောင်ငပိုင်လို့မခေါ်မိအောင်ထိရတာဥပုဆောင်ရတာထက်ခက်တယ်မန္တလေးမြို့တော်ဝင်နန်းရှိရက်ွက်ကိုလာလေရင်တော့ငပိုင်လောက်လာရောက်နှုတ်ဆက်သူပေါ်ပါမလားလို့ကျွန်တော်အပြင်းထန်သိချင်မိတယ်နေခင်းနေ့လည်းပဲတရေတမောလေးမအိယာတယောက်ပြီးတယောက်ငပိုင်ကိုလာနှုတ်ဆက်ကြတာလာနှုတ်ဆက်တဲ့လူတွေနဲ့အကုံတယောက်မကြမ်းမိတ်ဆက်ပေးနေတိုင်းသူ့ကိုပိုင်သူတားလို့ခေါ်နေရတာယူပါမမိုက်တာမခေါ်ချင်လည်းမရဘူးလာနှုတ်ဆက်တဲ့လူတွေကငပိုင်ကိုကျွန်တော်လိုဖက်လေတခင်ပြောချင်တယ်လို့ပြောတဲ့ပုံစံမဟုတ်ဘူးအချိန်တစ်ခုအောင်ရွှေ့ကျိုးနေတဲ့ပုံစံလေးကြီးတချို့ဆိုငပိုင်ပြောပြထားလို့သူ့အဖေပွဲရုံမှာအလုပ်ရသွားကြတဲ့ကောင်လေးတောင်ပါတယ်ကောင်လေးလိုလားခေါ်တာပါအမှန်တော့ကျွန်တော်နဲ့ရွေးသူတွေပဲငပိုင်ရှိရောက်တာနဲ့အားလုံးကသူ့ထံငဲတယ်လို့ဖြစ်သွားကြတာရှေးဘွားဒီကောင်ဆူတောင်းလာပဲတနေ့ကင်းလုံးကျွန်တော်မသိတဲ့သူတွေကြတဲ့ပိန်ကလင်ကနေတဲ့ကျွန်တော်ကိုညနေစာကျုံပေးဆန်ကပတ်စီအောင်ဆိုပြီးဆွဲတရားဟောတယ်လေမန္တလေးမြို့တော်ဝင်လောက်နောက်ကလိုက်မိကမှငါဘာမကတန်ခါစင်မှာမှောက်တယ်လို့ပဲမင်းဆံကေတကယ်စီးတယ်လို့လားရှေးမှာရှိနေတဲ့ဆံကေမဲပြောင်ပြောင်ကိုကျွဲစီးတယ်လို့တက်ခွာထားပြီးကျွန်တော်ကိုပြုံးကြည့်လေတယ်စပိန်အောင်စီးတတ်သေးတာပဲဆံကေကမစီးတတ်စရာလားသိပါလားစပိန်နဲ့ဆံကေတူးမှမတူတာခတ်တယ်ဆိုတဲ့အထာနဲ့နှစ်ဖိုးပေါ်လက်ချောင်းတွေကိုထောက်ပြီးခေါင်းပေညာရမ်းပြီးရည်နေတယ်လीစီဂျီမှာစီးတယ်လားမစီးတယ်လားသိမှာပေါ့လာစမ်းမယောက်ျားဖြစ်ပြီးဘာလို့ကြောက်နေရလဲအသက်ကိုညံထိန်နေကွယောက်ျားဖြစ်တိုင်းလောက်အောင်မလားမင်းမစီးတိုင်းစပိန်မစီးမင်းဘယ်မှလဲစပိန်ဟိုမှာထိုးပြတဲ့စပိန်ကိုဝမ်းသာအားရကြည့်ပြီးတော့စပိန်ကပန်းနူရောင်လေးလက်ကင်မှာလဲအမွှေးဖွားဖွားတွေနဲ့ဒါမင်းကလေးစီးတဲ့စပိန်ကြီးဒါဆိုလဲဟိုစပိန်မစီးမလားတာချန်ရည်ရှင်ပတ်ကြည့်မျက်နှာနဲ့မင်းနေတဲ့ငပိုင်ကိုပြစ်ပြစ်ပြီးကန်ချင်တဲ့စိတ်ကိုမင်းထိန်ထားရတယ်ကိုကိုကနောက်တယ်ကျန်တခက်ခက်နဲ့သဘောကျနေတဲ့သူညီမအသေးလေးအဲ့ဒါကျွန်တော်တမနဲ့ထဲကင်မွန်းတက်လိုက်တဲ့နာမည်ပေါ့အသေးလေးကကျွန်တော်နားရောက်လာပြီးကိုချမ်းကိုစနေတာကိုကိုကဆံကေစီးရတယ်ဟုတ်လားငပိုင်အေးမန်းလေးသားပဲကွဆံကေမစီးရပဲနေမလားမင်းရရန်ကုန်မှာပဲနေနေရအောင်လာပါကွာမင်းဘာမှမဖြစ်စေရပါဘူးမင်းထိခိုက်မိစေမယ့်ကိစ္စတော့လောက်ပါမလားတုံဆိုင်ဆိုင်ဖြစ်နေတဲ့ကျွန်တော်လက်ကိုဆွဲပြီးဆံကေအုတ်ထုတ်ဆောင်ပြီးတယ်ဆံကေပေါ်လျှောက်တဲ့အထိ
ကျွန်တော်စိတ်ဒီကြောက်ကြရနဲ့စပင်းကိုခွာစီရတာပြဿနာမဟုတ်ဘူးခုဆိုင်ကရတော်တော်ခွာနေရတာအဆင်မပြေဘူးငပိုင်းဒါကြီးအဆင်မပြေဘူးဟာဘာလဲခွာထားတာကိုပြောတာဂျင်းမောင်ကြီးကကြက်နေလို့ခွာတာအဆင်မပြေဘူးငါ့ကိုဖတ်တာဘာမှမဖြစ်ဘူးစစီစားမို့နောက်ကျရင်အသားကျသွားမယ်ကျွန်းချင်းချင်းချင်းစီးတယ်မှန်သိတာပဲမယ်ကျွန်တော်အသက်ဖြောင်ဖြောင်မရှူရဲဘူးရန်ကုန်မှာပထမဆုံးချိန်သူစပိန်စီးပူးတဲ့အချိန်ကိုတတိယသွားတယ်။တော်တော်ကြာခဲ့ပြီမေ။ခုပြန်တတိယတော့လေမိနစ်တနည်းရလိုပါပဲ။လမ်းတွေတွေကိုဖြတ်ကျော်ပြီးကတ်တရားလမ်းကျည်ကြီးပေါ်စတဲ့တည်။ကျုံပြီးပတ်လေတစ်လျှောက်မှာညနေခင်းနေအေးအေးတဲ့လေးတဖြူဖြူနေ။နန်းတော်မုတ်ပေါက်မှာယူနီဖောင်းအပြည့်စုံဝတ်အဆောင်တက်သားတွေလက်နဲ့ကင်ထားတဲ့ရဲဘော်တွေကိုအဝေးရနေလှမ်းမြင်နေရတယ်။ပထမဆုံးချိန်တွေ့ဘူးတာမို့လဲပြန်ပြီးငေးကြည့်ရတယ်။ငပိုင်းဟိုမှာခန်းနေနေကွာလီတို့ကနေကြမှာအုတ်ထုတ်ကိုစီစောင်းထားတာကျွန်တော်အတန်ကိုသူကြားတယ်သွားကြည့်ချင်းလို့လားဆန်ကေကိုအရှင်လျှော့ဆက်တက်ပြီးတော့လမ်းပေးမှာချရက်တယ်နန်တော်ရဲ့ပြသက်ပုံပြန်ဆုလစ်တွချွန်နေဇီတန်းဆိုင်ထားတဲ့ခရီးပန်းတန်းကြားနေဇီတန်းတို့တပြောက်စာနှစ်ပြောက်စာတိုးဝင်နေတယ်တချန်နန်တော်ရဲ့နောက်နေမှာလိုက်ပို့မယ်ကွာကျွန်တော်ရစ်တီရစ်တီလုံနေတာကိုကြည့်ပြီးအနောက်မှာလှမ်းပြောတယ်အခုကဝင်လို့မရတော့လားဆိုပါတော့နန်းတော်ရှိမှတနက်ဒီနေနော်ရန်ကုန်ကရွှေဝါရုံတော်လန်ရေးကိုတွေ့ကြုံခဲ့ရတဲ့အတိုင်းမာကြီးဆိုးရုံလိုမှုကြောင့်အိမ်တွင်းအောင်းနေရတဲ့ကျွန်တော်အဖို့လက်နက်ကင်တက်တာဆိုတာကိုအခုမှမျက်မြင်ကိုတွေ့ဖို့အထူးဆန်းနေနေဖြစ်နေပုံကငပိုင်မျက်လုံးနဲ့ကလေးပေါက်စာနဲ့တူနေမလားအနောက်လှည့်ကြည့်တော့တပြုံပြုံနဲ့ကြည့်နေလေရဲ့အဲ့ဒီမျက်နှာပြေကိုငါသိရတော့ငပိုင်မင်းကိုလောင်တာမဟုတ်ပါဘူးကွာငါရန်ကုန်ရောက်စားတော့ကဟက်ပီဝေါ်ကငါပုံကတတိယသွားလို့အဲ့တော့ဆိုလိုတာကတော်သားမျိုးတက်လာတဲ့ဒီဇိုင်းနဲ့တူတယ်လို့ပြောချင်တာလားလှုပ်ပြန်ပြီခတ်တူတူပြောနေရင်သဘောတကျရှိတယ်ကျွန်တော်ကိုအပြုံးမျက်လုံးများနဲ့ပြန်ကြည့်လာတယ်ကျွန်တော်ရုတ်တရက်မနေတဲ့လိုဖြစ်လာပြီးဒီကောက်ကိုမျက်နှာလွှဲလိုက်ရတယ်အဲ့လိုလက်နဲ့ကင်ထားတာပုံမှန်ပဲတချမ်းရနေတိုင်းအဲ့လိုပဲစောင့်နေကြတာမြန်မာနိုင်ငံမှာရှိတဲ့တရင်တွေကတက်ခွဲစိတ်တွေအလဲကြပဲနန်းတော်မှာလာတက်ဆွဲပေးကြတာရှိရလို့နန်းဆောင်တက်ပေါ့ကွာမေးလို့လားရီပြန်လေရေဒီလိုပဲမင်းကိုဗဟုသုတမျှပေးတာပါကွာငပိုင်ကအလျှော့ပေးတယ်လို့ပြပြလေးလေးပြောနေတော့ကျွန်တော်လည်းအကန့်စကားတွေမပြောချင်တော့ဒါပေမဲ့ဘကိုးကကမောစာဒါရီနန်းတော်မှာတော့အဲ့လိုတက်မျိုးမတွေ့ခဲ့ဘူးပါဘူးဩဒီကကြတော့မြမမင်းနေနောက်ဆုံးနန်းဆန်ခဲ့တဲ့နန်းတော်ကိုတချမ်းရထီနန်းရိတ်ထီနန်းမန်းဆိုတာကတော့ကြံနေသေးတာပေါ့ကျွန်တော်ကိုသူငယ်တန်းကြောင်းသားကိုရှင်းပြနေတဲ့စတိုင်နဲ့ငပိုင်ကိုအမြင်ကပ်လာပြီးနန်းတော်ရှိမဟုတ်ရှိတရာကိုဖျက်ရှောက်လာလိုက်ဒီနေ့မဝင်နဲ့တော့ဆိုတာရောကျွန်တော်ကဘလို့အထွန်းတက်နိုင်ပါလေဒါသူ့နေပဲဒီကောင်အနောက်ကနေကျွန်တော်ကိုကြည့်နေတယ်ဆိုတာကိုအလိုလိုသိနေတယ်နန်းတွေနဲ့နောက်နေ့ကျရင်လိုက်ဖို့မယ်လို့ခုပြန်ရအောင်နောက်နေ့မှငါကင်မရာယူလာပြီးတော့တေချာတက်ပုံရိုက်ပေးထားမယ်။ငပိုင်ပြောတာကိုအသာတကြီးလက်ခံပြီးနှစ်ယောက်သားပခုံးဖက်ကဆန်ကေရက်ထားတဲ့နေရာသို့ပြန်လာကြတယ်။ရုတ်တရက်ဆိုသလိုဆန်ကေတစီကအထပါပါပဲကျွန်တော်တို့ရှိထိုးရက်သွားလိမ့်တယ်။အုတ်ထုတ်ချွလျက်ကျွန်တော်တို့ရှိရသူရှောက်လာသူ။မင်းဒီကိုဘာလို့ပြန်လာလဲ။ကျွန်တော်တို့စီခတ်တီတီနဲ့ရှောက်လာပြီးငပိုင်ကိုခတ်မာမာမေးလိုက်တဲ့အနီငနေရဲ့ရှီလျားတဲ့အရက်ကငပိုင်နဲ့မတိတ်မရင်မန္တလေးရောက်ကလေးကငပိုင်ကိုဒီလိုအချို့မျိုးနဲ့ဘယ်သူမှမပြောရကြလို့ဗမန်းညာမန်းမတိသေးခင်တခုခုဆိုကျွန်တော်နှပန်ချင်းဖို့တဆုထားတယ်ငပိုင်ကလည်းစားနေမူလားမသိချက်ချင်းမျက်နှာထားတီးတင်းသွားကဟိုကောင်ကော်လန်စာကိုဆွဲပြီးမင်းရရောဘာလာရှောက်တာလဲဒီလိုဆိုပြီးလေတံမာမာနဲ့ပြန်မိတယ်မင်းပြန်လာတယ်ဆိုလို့လာခဲ့တာငါမရှိလို့ဖြစ်မလားမင်းတောင်ပြန်ရောက်လာတာပဲနေရစလုံးမန်ပီနေကြရမှာတယောက်မျက်နှာတယောက်ကြီးကထရည်ကြရင်လေးတွေပေါ်ကြပြန်မှာရောဒီကောင်နေကဘာကောင်နေလဲခွေးကောင်နန္ဒမင်းပြုံးလို့မှာစို့မနေ့ကမနေ့ကပဲပြန်ဆင်းလာတာကမင်းရောက်နေတယ်ကြားလို့မင်းအိမ်တော်မှာသွားကြည့်ပြီးပြီဝတ္တမကမင်းဒီဘက်ထွက်လာတယ်ပြောလို့အေးကွာတာချဲကိုကျုံးပတ်ပြတာရန်ကုန်ကတငယ်ချင်းနဲ့ဆိုတော့မင်းကားတော်သတိမရအောင်မလားမင်းကပြုံးလို့ရောက်နေလို့ပါကွာပါလေစောနာကပဲထချရတော့မလို့ဒီဇိုင်းနေနဲ့ခုတော့က
ချနောက်ပခုံးကိုပဲလှမ်းဖက်ပြီးရှေ့ရကောင်းနဲ့မိတ်ဆက်ပေးတယ်။လာတချံဒီကောင်းနဲ့မရနန္ဒာဦးမော်တဲ့။သူ့တရဲ့ဆရာပေါ့။သေလေးကြုံနေစင်ပြီးငပိုင်အဲ့လောက်ထိနှောက်သွက်တယ်လား။ကျွန်တော်ရှိဘယ်ငယ်တငယ်ချင်းကိုမှမလွမ်းနဲ့ပုံစံနဲ့နေခဲ့တဲ့ငပိုင်မှာအခုလိုပြောမနာဆိုမနာတငယ်ချင်းတယောက်ရှိနေမှန်းကျွန်တော်တကယ်မသိခဲ့တာ။မင်းကြောင်ပြောင်းပြီးနောက်တနေ့ငါလည်းပြင်းလွင်ပြန်ရတာပဲ။ဆရာမကြီးကပြောတယ်။ငါတို့ညစလုံးကြောင်းပြောင်းတော့ဒီနေ့ငါတို့ကျောင်းမှာဘာသာစကားကွန်တူရှင်တွေရော့ပါပြီဆိုပြီးမင်းကွာနေနိုင်တယ်ဖုံးမဆက်ပါမဆက်နဲ့။ငါလည်းရန်ကုန်မှာငပိုင်ရန်ကုန်ကအကြောင်းတွေကိုမပြောပြချင်ပုံပါပဲ။စကားတောင်စောင်းအောင်မပြောပဲအင်းအင်းလုံနေတယ်။ဒါအချမ်းကြီးအောင်ရန်ကုန်ကသူ့စကားကိုမဆက်ဖဲအခွေထစ်တယ်လို့ထင်နေလို့ငပိုင်တငယ်ချင်းဆိုပြီးကျွန်တော်ကပဲစကားထောက်လိုက်ရတယ်။တူတောက်ပေါင်းရဲလားဒီကောင်မစိုးဘူးလားချက်ပွေးအကြီးစားနော်ဟဲ့ကောင်နနတော်တော့မင်းဘယ်နေ့ပြန်ပါလဲလရကောင်မင်းတငယ်ချင်းအသေးရတော့ငါ့ကိုမောင်းထုတ်နေတယ်ပေါ့ငါတို့နှစ်ယောက်ကြာမှအဲ့လိုသွားဆိုတာနဲ့ငါကထွက်သွားပေးရမယ်လူလားမနေမနဲ့ကွာနနဦးမောင်နောက်တာပါကွာချမ်းကြီးတမျိုးမထင်နဲ့နော်မင်းနဲ့သူဘလို့နေခဲ့လဲမသိပါနဲ့ဒီမျိုးမှာတူတောက်နဲ့ငါပဲအပေါင်းအသင်းလုပ်လို့ရတာကျန်တဲ့ကောင်ကြီးကဘာလို့ရှိနေမှမသိကိုရှိနေကြရနဲ့သူတရတငယ်ချင်းကလည်းငါတငယ်ချင်းပဲပေါ့ဟေးကောင်မင်းတငယ်ညိုဘယ်ရီပို့ပြီးလဲဘဲမောင်ပို့ရသေးဘူးမနေ့ဖြန်မှမြို့မစီကိုလိုက်ပို့ရမှာอืมဒါဆိုငါလည်းလိုက်ပို့မယ်လीအမှန်တော့မနေ့ဖြန်ပြုံးလင်ပြန်တက်ဖို့ပဲမမဲကလीဟိုတယ်ကိုခုခရေကငါလက်ထဲထိုးအပ်ချင်နေရလားမသိပါဘူးပြန်ချင်းပြန်နေချင်းနေဘာဖြစ်တာလဲငါလာမတွေ့လို့မင်းစိတ်ကောက်နေမလားသူတရတေးလေးဟေးမင်းဟာဖုန်းဝယ်ပြီးပြီဆိုငါ့ကိုနှစ်ပတ်ပြီးမနေ့ပြန်ငါမလာပြည့်မင်းကိုဖုန်းဆက်လိုက်မယ်။ရန်ကုန်မှာတော့လုပ်ငန်းရှင်တွေပဲကြိုင်နေတော့15သိန်းသိန်း20တန်းဟန်ဖုန်းတွေကသူတို့နှစ်ယောက်လက်ထဲမှာအပြန်လန်ဖုန်းနံပါတ်လဲနေကြတာကိုဘေးကရက်ကြည့်ရင်ကျွန်တော်တက်တက်တာမခံစားခဲ့ရဘူးတော့ခံစားချက်ကြီးကစိတ်ထဲအလုံးအေးနေ။ဒါကပါလေကျွန်တော်တိတ်ငယ်နေရလား။မန္တလေးကတတိသားနှစ်ယောက်ရှိမှလေ။နန္ဒာဦးမောနှုတ်ဆက်ထွက်သွားတော့မှပြန်မင်းတာချမ်းနဲ့ကျွန်တော်ဘာလုပ်ရမှာလဲသူဆိုင်ကဘပုံစံမကျတဲ့ချွေးစီပြဲနေတဲ့လက်တွေနဲ့သူ့ခါကိုဖတ်ပြီးအတန်တိတ်လိုက်လိုက်အောင်ကလွဲပြီးကျွန်တော်လုံနိုင်တာဘာရှိလို့လဲနန္ဒာငယ်ငယ်ချင်းဆိုတာထက်ဒီကောင်ကပြန်ဖက်လို့တော့ပြောလို့ရတယ်ဒီကောင်လဲစာတော်တယ်ငါနဲ့အပြန်လိုက်လုံနိုင်တယ်နောက်ပြေးဦးလင်ပြောင်းသွားတာခုမှပြန်တွေ့တာမင်းကိုမေးနေလို့လားဟမ်ငပိုင်ဒီတလုံးပဲပြောနိုင်တယ်ကျန်တာဆက်မပြောတတ်တော့ခုနကောင်နဲ့စကားပြန်လူခဲ့တာငပိုင်ရဲ့နောက်တကူပဲဖြစ်လိမ့်မယ်ငပိုင်လိန်ခဲ့တယ်လို့လည်းမပြောချင်ဘူးတကယ်လဲငပိုင်ကျွန်တော်ကိုမလိန်ခဲ့ပါဘူးတချို့တချို့အကြောင်းတွေကိုကျွန်တော်မမေးလို့ပဲသူမပြောပြခဲ့တာသူပြောပြခဲ့တာတွေကလည်းအမှန်ကြီးပဲလीသူ့အဖေကမန္တလေးမှာပွဲရုံပိုင်တယ်လို့ပြောတယ်မန္တလေးမြို့မှာသူ့အဖေပွဲရုံကတွဲကားဆယ်စီးပိုင်နဲ့အကြီးဆုံးပွဲရုံဆိုတာကိုမပြောခဲ့တာမန္တလေးမှာကြီးကြီးမီကရက်ကန်းရရင်သူညီမလေးကိုကြောင်းထားပေးနေရတယ်လို့သူပြောခဲ့တယ်။ရုပ်ရှင်လေးတွေကလို့ရက်ကန်းစင်လေးတစ်ခုနဲ့အထည်လေးတွေရက်တာမဟုတ်ဘဲအမရဘူရာကဘိုးဘွားပိုင်ရက်ကန်းယုံကြီးကိုအမွေဆက်ခံကြီးကြက်နေတယ်ဆိုတာကိုကျွန်တော်မမေးမိသလိုသူလည်းဖြည့်ဆွဲမပြောခဲ့ပါဘူး။ငပိုင်ကျွန်တော်ကိုမလိန်ခဲ့ပါဘူး။ကျွန်တော်ပဲသူ့အကြောင်းတွေကိုမသိချင်ခဲ့တာ။ဘယ်ပြန်လာလဲ။ဝေဝေဝါးဝါးပြီးမဲ့ဂရင်ပေးမတ်တက်ရနေတာငပိုင်မှန်းသိတယ်။သူဖြစ်ပြန်မပေးနိုင်ခင်ငောက်ကနေထားထိုင်ပြီးမျက်မှန်ကောက်တမပြူးကြောင်ကြီးကြည့်နေတဲ့ငပိုင်ကိုရှင်းရှင်းလင်းလင်းပြင်မြင်ရတော့တယ်မိတာမဖြစ်သေးတဲ့အပြင်ဆက်ကြီးတွေလိုမဲမဲအစွန်းနေပေးပွားနေတဲ့သူလက်ကိုနောက်မှာဖော့လိုက်သေးတယ်စပွဲပေါ်တင်ထားတဲ့နိုင်လေးကမနေ့9နာရီခွဲကိုသာဖော့ပြနေတယ်နိုးပြီလားဘယ်ကပြန်လာလဲမင်းပေးပွားနေရပဲခြံထဲရလीထထထမျက်နှာသက်မနေ့စာစားဖို့အတင်းပြင်ထားတယ်ဟမ်ကြီးမီတို့ဘာစောင့်နေရလားမင်းနဲ့စာစားဖို့ကြီးမီကသွားပြီငါတို့အတွက်အိမ်ကအမတွေပြင်ပေးထားတာအိမ်ရှင်တွေအလုပ်ခွင်နဲ့ဝင်နေရတော့ကျွန်တော်ကအိပ်ရာမထားသေးတာကနင်းနေတော့အားနာစရာကောင်းနေမင်းနဲ့စာလေးရန်ကုန်မှာလို့တယောက်တည်းလေးထွက်ဝေးရတာမဟုတ်ဘူးသူတို့အိမ်ကခန့်ထားတဲ့တမင်းကျက်အမကြီးကပြင်ပေးတာအရန်တင့်နေတာချန်အေးမဝိုင်းဆက်အိပ်လို့ရတယ်အိမ်မှာမင်းရဲ့ငါရဲ့ပဲရှိတာကျွန်တော်ကိုယ်တည်းကိုဒီကောင်ကိုစောင်းတဲ့များစပိုင်အနေနဲ့လွှတ်ထားသလားအကုန်လုံးကိုသိနေတာကြီးကကျတော့နရင်မဲ့ပြေးအုပ်ချင်လာတယ်ဘာမှဆက်မပြောချင်လို့ကုံကြုံထားပြီးအဲ့ရတိမ်ဖို့လောက်တော့လေထားထား
ငါတင်းလိုက်မဲတဲ့ဘာရီခိုင်ထားမှလည်းမသိပဲနဲ့ပေးပွားနေရလည်းနဲ့အဲ့ဟာတင်းစရာလားမင်းလည်းအရင်သွားစီအင်ဂျယ်ကြီးတွေမှာတိတ်တိတ်ဆိတ်ဆိတ်အိမ်မှာသူတို့ကြီးမိနေသူတို့မောင်နှမပဲနေရလို့ပြောပြတဲ့စကားတွေအလိမ့်တခေါမှမပါခံထားတဲ့အိမ်ကဝန်ထမ်းတွေကိုချန်ကြီးပေးကတန်းရဆောက်ပေးထားတာကိုအိမ်နဲ့သူတို့တော့အပဲရှိတာကတော့အမှန်ပဲကျွန်တော်တို့ထမင်းစားကနေရောက်တော့အသေးလေးကပါဝင်လာပြီးသူ့အကူကိုရောကျွန်တော်အတွက်ပါကော်ဖီလာထည့်ပေးတယ်အငယ်ဘာလို့သဘောကောက်နေရလဲငါ့ကိုကော်ဖီလေးပါရအောင်လာထည့်ပေးနေအသေးလေးကသူ့အကူကိုတလဲကျွန်တော်ကိုတလဲကြည့်ပြီးတော့မှကိုကောင်းကဒီအပိုင်းမင်းလေးဆင်းလာလို့အဆင်မပြေဘူးတဲ့ရွာထဲရောက်နေလို့တဲ့ဒီလိုဆိုပြီးမရေတည်းလေးပြောတယ်အဲ့တော့ကိုကခေါ်ပေးရမလားငပိုင်ရဲ့အဲ့လိုမဆက်ဆက်လေးတန်းကိုကျွန်တော်တခါမှတော့မကြဘူးဘူးကိုကိုအသေးလေးရဲ့အတန်ကလည်းနည်းနည်းကျေသွားတယ်ငပိုင်ဘာကောင်လဲအကူဖြစ်ပြီးပြောတင်လာသည်မပြောတင်လာမသိနဲ့ကျွန်တော်ဝင်ပါတဲ့မပါတဲ့တွေ့ဝင်နေရတယ်အငယ်အခု10တန်းတက်ရမှာနော်စပဲလို့အောင်မြင်တဲ့ယောက်ျားတွေကလीသူ့ထက်နှိမ့်တဲ့မိန်းမမျိုးအိမ်ထောင်ဘက်အနေနဲ့မစင်စားတတ်ဘူးသူနဲ့ဒန်းတူအမိလိုက်နေနိုင်မှာအခုကိုကိုပြောတာကိုနားလေလားငယ်ဟုတ်ဟုတ်ကဲ့ဆရာမလာတော့မှာမလားအသင်ပြင်ပြီးတော့စောင့်နေတင်နေလို့ထင်တာပဲဟုတ်ဒါကျွန်တော်အနိုင်ကျင့်နေကြငပိုင်းမဟုတ်ပါရဲ့လားငိုမိတိုင်းဒါငိုစရာမဟုတ်ဘူးလေလို့ပြောပြီးမျက်ရည်ကုံတဲ့အထိစိတ်ရှည်လက်ရှည်တုပ်ပေးကြတဲ့သူကနောက်တကူခွဲများလားခက်တီတီနဲ့ပြောချင်တာတွေပြောနေတဲ့ငပိုင်းကတခြားတယောက်လိုပဲမင်းမအမေနဲ့မကြည့်ပြင်းခဲ့ရတဲ့ညီမလေးတယောက်ရှိနေငါလိုပဲပြောတတ်လာလိမ့်မယ်တာချံပချိုင်နှစ်ဖက်လုံးအဆုံးထိနှိမ့်ဝင်သွားအောင်ပြုံးပြနေသေးတယ်အဆူတော်တွေပြောနေကြစကားအတိုင်းပြောရမယ်ဆိုရင်ငပိုင်းကအနှိမ့်မြင့်ပြောင်းလာမြန်နေမင်းဆိုရင်လေမင်းတက်နေတဲ့မိမအောင်မယူဘူးပေါ့မယူဘူးငပိုင်းမတုံမဆိုင်ဖြေလိုက်တဲ့အတန်းနဲ့အပြိုင်အပြင်ဘက်စီမှရွှေကြီးတာတန်ကထမင်းစားကန်ထိပြန်လွင်လာတယ်ကျွန်တော်ဆက်မမေ့မိဘူးပဝန်းကျင်ကစက္ကန့်အနည်းငယ်စိတ်ငြိမ်နေပြီးမှငါထက်နေနိုင်ရောငါနဲ့လေဘယ်တူရောငါထက်တော်တဲ့မိမရောဘယ်သူ့မှငါမယူဘူးဒီလိုဆိုပြီးငပိုင်ကပြန်ပြောတယ်ဘလို့မိမမယူရင်မင်းရဲ့ဒီတိုင်းနေမှာလားဒါချင်ရဆရာမောင်လာမျိုးချင်းချောင်းချင်ကပြောဘူးတယ်အချက်ကင်းမဲ့တဲ့လက်ထက်ချင်းဆိုတာရှိနေသည်လက်ထက်ချင်းကင်းမဲ့တဲ့ချက်ချင်းနေရာရှိနေမှာပဲတဲ့ဒါဆိုချင်းရင်တောင်မှမင်းဆန်နဲ့မကိုက်ညီဘူးဆိုရင်လက်မထပ်ဘူးအဲ့လိုပြောရလားဒါချင်းရမင်းနဲ့ကမနဲ့စောစောဇက်ကားတွေတည်းကမင်းသားရီလို့ပြောနေကြတာတမျိုးပဲကွာတော်ရဲကောင်တော်တော့ငါစားရီပိုင်တော်ရွှတ်လိုက်သည်ပလက်ကျွန်းနဲ့တော်ရုံမဟုတ်ဘူးငါပိုင်တဟာအော်ယူနေပုံကိုကြည့်ပြီးလိုက်ရည်မိတယ်ငါပိုင်ပြောရလဲဟုတ်သားဘာမှမသိမျက်နှာတွေပူလာလိုက်တာရှက်စရာကြီးကွာမနက်စာကိုတိတ်တိတ်ဆိတ်ဆိတ်ပဲလက်စာတက်လိုက်ပြီးအခန်းထဲပြန်ဝင်လာတော့မားကိုဖုံးဆက်ဖို့ပြောလာတယ်။မားစီဖုံးဆောင်လေဒီနေ့ဈေးကျုံနဲ့တာသမန်အင်းဘက်သွားမယ့်အကြောင်းဖုန်းကိုထိုးပြီးဖုံးဆက်ခိုင်းနေတဲ့ငပိုင်ကိုမျက်လုံးလှန်ကြည့်မိတယ်။မကြည့်နဲ့ချင်းမပါပေမဲ့ကျွန်တော်တိမ်ငယ်နေစိတ်ကိုမမြင်စေချင်တာကြောင့်နင်းနေတော့မန်တင်းထားမိတယ်။တော်ပြီမဆက်တော့ဘူး။ဘာဖြစ်လဲဆက်ပါကွာ။မားခုချိန်ဆောင်းရောက်နေပြီ။မအောင်ကြိုးချောင်းပြောပြတော့မစိတ်မပူရဘူးပေါ့ဟမ်ဘေးကုန်းနဲ့မဆက်ချင်ဘူးဘေးကလာကုန်းမှာသွားဆောင်လိုက်ရတာ우အေးပေါ့မင်းတို့လိုတတိသားကတော့ဒလောက်ပဆံကိုအပြော့ပြီမဲငါတချံဟေကငါ့ကိုကြည့်ဝလဆာရှဲအင်းကြီးကိုကျဲသည့်အကုန်မတက်တော့ပဲကျွန်တော်ရှိရာရှောက်လာတယ်ဂရင်မော်ထိုင်နေတဲ့ကျွန်တော်ရှိဒူးတစ်ဖက်ကိုထောက်ထိုင်ရင်သူ့ကိုအတင်းကြည့်ခိုင်းနေတဲ့ငပိုင်ပေါ်ကကျွန်တော်ဖျားတော့ကရှိဘဘအတင်းတိုက်ခိုင်းနေတဲ့မျက်နှာမျိုးသူ့အိမ်သူ့အခန်းမို့ကျွန်တော်အိမ်မလို့ပေးကက်ကက်ပြဲမကြည့်ပြဲမချက်တန်းဝင်ခိုင်းရရင်ပြဲမကြည့်ရတာဆိုပုံမှန်ပဲဒီမှာတချံငါမိဘငါဘိုးကြီးပတ်စံရှိတာငါနဲ့ဘာမှမဆိုင်ဘူးကတတိသားကတတိမဟုတ်ဘူးအခုနေငါဖေငါ့ကိုနှိမ့်ချကြည့်ငါအခွန်ပဲငါမှဘာမှမရှိတော့ဘူးမင်းရလွယ်လို့ဘာစကားလဲငါပိုင်မိလိုက်တော့မှဗပြင်းတထောင်တော်ဖြစ်နေရမှဥကျိုးသွားတဲ့မွေဟောက်တကောင်လို့လေတန်ကပါပျော့စင်တော်ရယ်အေးလီဘာမှမရှိတော့ရင်ခေါ်ထားမှာမင်းမဲလီခေါ်လဲခေါ်ထားခဲ့ဘူးလားဥစားအဲ့ဒါမင်းကြောင့်မသိလို့ငပိုင်း
ခုနေမင်းနေချခံရရင်မင်းရဲ့ဟိုတယ်ပိုင်းရှင်နန္ဒဦးမော်စီသာသွားမင်းကို5000တောင်ဈေးငိမ့်တင်ကျွေးထားလိမ့်မယ်မတူဘူးလေတာချင်ရအတူတူရေခဲ့ဘူးတဲ့သူကအတူတူငိုခဲ့ဘူးတဲ့သူကိုပို့ပြီးတော့ခင်တွေ့တဲ့ကြတာလူတဘာဝပဲအစဉ်ပြေချိန်မှာတွေ့ခဲ့တဲ့သူထက်ဒုက္ခရောက်နေချိန်မှာအတူတူဝေမျှခဲ့ဘူးတဲ့မင်းနဲ့မားစီကိုငါလာနေရဲတယ်အတူတူမငိုခဲ့ပါဘူးကွာအေးမင်းပဲငိုခဲ့ရလीငပိုင်းမင်းကိုဆွဲအောင်ထိုးမှာနော်အဲအเจ้าကြီးထပ်ပြောရင်ထားတော့တိုင်းဒါတော့ဆိုအဖေကခွန့်လို့တယ်နေကြီးကောင်ရဲ့ตาတော့မလုတ်ပြစေနဲ့ဗျာငပိုင်းပါဇက်ကနေကျွန်တော်ငင်းနေမပြောင်းထွက်လာတော့လူကရှယ်ရင်ရော်တင်ဒီကောင်ကြောကော့တက်သွားအောင်ကြောကုံထုတ်လိုက်ပြီးမှအာနာရပြန်တာလဲကျွန်တော်ပဲဒီတခါလဲကျွန်တော်ပါဇက်ကတောင်းမှန်စကားမထွက်လာပြန်ဘူးငပိုင်းဆိုတာလေအထူထောင်းအောင်အသားကျနေပြီးသားလို့အရေးအမောမပြတ်ဘူးတက်ပြင်းဖွားဖွားခိုးချပြီးပဲစိတ်ခံစားမှုစမ်းစစ်မှုတို့ကိုအဆုံးသတ်လိုက်ရတယ်ပိုင်တူတာကျွန်တော်တို့ဈေးကျူတွေရောက်တာနဲ့မလိုချင်မှုမလိုချင်မှုဆိုတော့တာချဲရဲ့မာနာကိုတိပါနှောက်ရှဲမဲ့ဘေးအန္တရာယ်မှာကိုယ်ကွင်းကာရာတော်ကြီးကအဆက်မပြတ်ရွတ်ဆိုအာကုန်ဆောင်တော်တယ်အဖြစ်သမားကျွန်တော်ဆိုတာလေအဖြစ်သမားပြီပြီအကွက်ကျနာစွာဘောင်းမီခါဆိုင်ကစားတည်နေသူမို့သူ့ကာရာကထင်းတလောက်အစွမ်းမထက်ဘူးကာရာရဲ့ဘေးရဆိုးကျိုးကကျွန်တော်လက်ထဲကဈေးဝယ်အိတ်တစ်ပုံတစ်ပင်ငပိုင်မင်းအဲ့ဒီဆိုင်နဲ့ဝင်လာတဲ့ငါထွက်ပြေးတော့မှာနော်ပျောက်ချင်တဲ့နေရာပျောက်ပါစေဖမ်းခေါ်ချင်တဲ့ကောင်လိုက်ဖမ်းခေါ်ပါစီတော့ဒါလက်စွားမယ်ကွာမင်းမဟိုတလောက်ပြောနေရလीရှာတို့အုတ်ထုတ်အသေးဝယ်ရမယ်ဆိုပြီးတော့မလို့ချင်ဘူးကွာမလို့ချင်တော့မလို့မင်းအနီရောင်ကြိုက်တယ်မလားဟိုမှာအနီရောင်ယောစောင်းလိုက်ပါတော့ကွာနေပူးနေပြီဟာဦးလေးဒီဟာဘယ်လောက်လဲဆိုင်ကအုတ်ထုတ်စောင်းထားတဲ့ဟာကိုဒီအုတ်ထုတ်ထက်စောင်းငါတောက်ယူလားဟမ်ငါလာမေးမိနေမင်းရမင်းတီးဖို့ပဲလို့လားတဟီဟီနဲ့မင်းတီးလို့ဝင်စားသလားထင်ရအောင်မနဲ့လေးအထုခံရပြီးကလေးကကျွန်တော်ရှင်းနေမိတာဘလို့ပြောရမလဲဒါချမ်းကိုစိတ်ပေါ်ပါစေခြင်းနဲ့ရှင်းလိုက်တိုင်းခွက်ဝင်သွားတဲ့ပချိုင်သာပြန်ပြေးလာရင်ခေါင်းဖြတ်တတ်မယ်လူများရစသန်ပေးခံထားလားမှတ်ရလောက်အောင်ကျွန်တော်ရှင်းနေပေးလိုက်တယ်ဈေးကျူရရအထွတ်ထီလေးရလဲတိုက်တိုက်ဆိုင်ဆိုင်ရန်ကုန်သားနဲ့မနဲ့လေးသူတချင်းဖွင့်ပြီးရောက်နေတာငပိုင်အဲ့ဒါမင်းကိုပြောနေရလीတတရန်စကားပြောနေတယ်ဆိုတာသိလို့မကြားချင်အောင်ဆောင်ပြီးဆိုင်ကယ်ကိုမလိုပါပဲတပြင်းပြင်းနဲ့ဆက်နိုးနေလိုက်တော့ကျွန်တော်ဇပိုးအုပ်ဖို့လက်ရွယ်တာကိုလည်းနောက်ကြည့်မှမှတစွန်းတစားမြင်ရတယ်လက်ထရအိတ်တွေကြောင့်မို့ဆန်းခမရွေချက်ကမမြောက်ရှာနောက်ဆုံးတချမ်းတယောက်သူ့ဘာသာသူစိတ်လျှော့လိုက်ရတာလည်းသိတော့ခိုးရီမိပြန်ရောနေကြီးကောင်နှာကိနေရရီးရတယ်စူပုတ်ပြီးတော့ချွေတလုံးလုံးနဲ့လန်းကပုတ်ဖမ်းနေမြင်တာဖြစ်နေတာသူအဲ့ဒါကိုကျွန်တော်လာပြီးတရေမလေးနဲ့တူတယ်လာပြောနေသေးတယ်မကြားချင်အောင်ဆောင်ပေးလိုက်တာအေးရောတာချမ်းနဲ့အတူတူရှိနေရင်ကိုဘာပဲဖြစ်ဖြစ်ကျွန်တော်ကအလိုလိုပြောနေမိတာထူးဆန်းလို့နေတောင်းတမန်ဘက်သွားမယ်တော့တာချမ်းငါတို့ရောက်မယ့်အချိန်နေအေးနေလောက်ပြီးမေးသေးလေချိန်တောက်ပြီးစောင့်မယ်ကွာအဲ့ဒီအချိန်ကောင်းနေသီလားအေးတောင်းမင်းကြီးဖျားနာကနေဥပိန်တရာထီအောင်ဆိုင်ပြူထားတဲ့ဦးကြီးနဲ့ဒေါ်အိုကောင်းမှုမဲဆဲပင်တန်းနေကြတော့တာချန်နဲ့တော့ချွေးသိပ်သွားမှာပဲတာချန်အိုကေလားဒါနဲ့ဒါပါပဲနေလေတိုင်ခမ်းနဲ့ကြီးပင်လာသူမို့ချန်ကဒေသန္တရဘဟုတုတ္တနေပါတယ်မဲဆဲပင်ရန်ကုန်မှာတော့မဲဆလီလို့ခေါ်ရတယ်နေငါရန်ကုန်အခေါ်မသိဘူးအော်တစားမုံစေးပေါင်းခါတဲ့ညမှာတော့စားကြရည်မလားမပြောတတ်ဘူးအများကြီးပဲကွာကြီးမီပြောပြရတော့1114လောက်ကဦးကြီးနဲ့ဒေါ်အိုးဆိုရဲအဖိုးဘွားနဲ့စိုက်ပေးခဲ့တာတဲ့အဲ့ဒီအဖိုးရဲ့အဆက်တွေခုထိရှိသေးတယ်ပြောတယ်တော်ကုသူရမယ်ကွာဒီခေတ်နေမြကွာချက်တောင်ကရုံးဖြစ်အောင်တိတ်ခုံနေရလူတွေဒါကိုသိတယ်ဒူးဒူးနေချင်မင်းကအော်ကျေအော်ကျေနဲ့ဘာဖြစ်လဲကွာဆိုင်ထဲကလူကြီးတွေတော့လေပြန်လှည့်ကြည့်လိုက်တဲ့အထိတာချမ်းရဲ့အတန်ပါဝါကဆွဲဆောင်မှုရှိတယ်။ဆရာသမားကကြံရီတော်ရွရွတောက်တာမဟုတ်ဘူး။ဇီးကြံတဲ့ရှေ့ကိုရွရွတောက်တာ။နှွေလည်းရေကြခြင်းမို့အင်းထဲမှာငါးဖန်းလီတစ်စီးစားနှစ်စီးစားတလွန့်လွန့်ရှိတယ်။ညနေခင်းလေးတသွေးသွေးနဲ့မို့ပေါ်လာတဲ့ကုန်းမြေတချို့တဝက်ပေါ်ပဲဆိုင်နေသူတွေအနေငယ်ကတော့အပူချိန်သက်သာသွားလောက်ပြီ။
ဟိုကောင်နေအပူကြီးတော့ရှက်တော့မှာပဲရေးစင်းချိုးနေကြတာအင်းနဲ့ရေးစင်းစိန်နေတဲ့ကလေးတိုက်ကိုသူနဲ့လည်းမသိပါပဲမျက်မှောင်ကြုံလိုက်ကြည့်ပြီးပြောနေသေးတယ်အဲ့လိုစင်းစိန်နေကြဘာမှမဖြစ်ဘူးတရားပါတတော်မလားလက်ကျန်ကျန်ရီကိုဂလိုင်းတန်ပေါအောင်ထိအပြောင်ဆုပ်ပြီးမှလက်စမူတဲ့ဈေးရန်ကိုဟိုကြည့်ဒီကြီးနဲ့ဖျက်ရှောက်ပြီးမှတရားပေါ်တက်ဖြစ်ကြတယ်တာချန်တော်ကလိုက်ရင်ရန်ကုန်ရောက်ပြီးကလေးကမရောက်ဖြစ်တော့တဲ့တောင်သမတ်အင်းကိုငီးကြည့်နေရတယ်ကျွန်တော်ကသာထူးဆန်းစွာပြောင်းလဲပြီးမဲ့နမိတ်အင်းကတော့မပြောင်းလဲသေးလေပြင်းညံ့ညက်တည်းရဲ့သဘောအတိုင်းလိုက်ပါပါရမီဖြည့်ပြီးတတ်တဲ့လိုင်းချက်ခုဖြူလွတ်လွတ်တွေကအခင်မင်းမပြတ်ခရီးဥကျူစုနေတဲ့စေခရီးရည်မြင်နေရတဲ့အရှိရှဲယူမကိုလမ်းမျောကြည့်ရင်မှအဲ့ဒီအရက်ဒေသမှာမွေးဖွားခဲ့တဲ့ကောင်လေးကိုကျွန်တော်နောက်ကနေပဲလှမ်းငီးနေရတယ်ချမ်းနဲ့ကျွန်တော်ကအရှိရှဲယူမနဲ့တောင်သမန်လိုပဲရှမ်းယူမကိုတောင်သမန်ကနေလှမ်းမျောကြည့်မြင်နိုင်ရပြီမဲ့မရဘူးဆိုတာကိုသိနေရတယ်။ငပိုင်ဒါပါစိတ်ရည်လေ။တရားပေါ်တွင်ခင်းချင်းရောင်းချနေတဲ့အိမ်ပြန်လက်ဆောင်တွေကဘော့စကိုင်းစီတို့နဲ့လှုပ်ထားတဲ့လက်လုပ်ပစ္စည်းတွေကိုကင်ကြည့်ပြီးစိတ်ဝင်စားမိလာတယ်။ဘော့စကိုင်းစီတဲ့လိုချင်ယူလေငါလက်ဆောင်ပေးမယ်။ကျွန်တော်မဖြစ်ရင်ဇရက်ထဲကနေလှမ်းပြေးလိုက်တယ်။လူမမြင်ခင်နဲ့သိတယ်နန္ဒာဦးမောမင်းညနေဒီဘက်လာမယ်ဆိုလို့လာဆောင်နေရနောက်ကျလိုက်တာတုတ်တရာရောက်နေကြရလားအေးမင်းတို့နေရာအေးထိုင်တော့နေနေငါတွေ့တယ်လာမှပြင်းတာနဲ့ဒီကနေပဲဆောင်နေရချမ်းညင်းကိုရောက်တော့ရောက်ခိုက်ထရေတိုက်တာမဟုတ်ဘူးဘာလဲကြံရည်တဲ့တုတ်တရုံမြန်ချစ်တီးကြကြကငါထရေမကြိုက်ဘူးချမ်းမြန်တရားတီတီနဲ့ဝင်းပြောတော့မှနန္ဒာတကောင်ဆက်မပြောတော့တာလာလေတော့ရအောင်ချမ်းကြီးမီဒီယိုခုမှရောက်ဘူးလားအေးအစောထိရှောက်ကြည့်ပါလားအေးဟိုဘက်ထိရှောက်ပါဟိုဘက်ထိဒီဘက်ထိဒီလိုရှောက်ရင်ညားရတယ်နော်မင်းအဲ့ဒါသိလားမင်းဤစားရမှာလာရှောက်တော့တော်ချန်ငါတို့နဲ့ရှောက်ရင်နန္ဒဘာရှောက်ပြောနေလဲတော်ချန်အဲ့ဒါခီးသွားဆွဲဆောင်မှုတစ်ခုပဲမယုံနဲ့ဒီကောင်ရှောက်ပြောနေတာသိရမလားကိုရီးယားနန်ဆမ်တာဝါလားအဲ့ဒီမှာတော့ချင်ညားတယ်ဆိုတာမျိုးလိုပဲငါကြပိမဟုတ်ပါဘူးဟိတ်ကောင်ကြီးကငါကြားဘူးတယ်မင်းတို့ပြောရတယ်ငါသိချင်တာဟိုဘက်ထိပ်မှာဘာရှိလဲသိချင်တာဒါဆိုမလျှောက်နဲ့တော့ဟိုဘက်ထိပ်မှာတောင်သမန်ရွာရှိတယ်ကွာငါတို့မြမစားဖက်စားစောက်ထဲမှာပါတဲ့တောင်သမန်ရွာစားမောင်ဖီငယ်အပိုင်စားရတာရွာလေးတွေပေါ့ကွာမြောက်ဖက်ထိန်သားမှာအမတ်ကြီးပါတီနေဘူးတယ်ဒါပဲဟိုဘက်မှာရှိတာတော့ကြည့်ချင်လားတာချန်တော့မယ်တာချန်ကောင်းမချက်ကနန္ဒဦးမော်လက်မြောက်သွားတော့တယ်ဖြည်းဖြည်းမမန်လျှောက်လာရင်နန္ဒဦးမော်ကဟိုတယ်ပိုင်ရှင်လောင်းလျာပြီးပြီးခီးသွားလမ်းပြခိုင်လုပ်ခြင်းကိုလည်းမိုင်းနာအနီနဲ့တက်ကြွန်းချံပြသေးတယ်ဥပိန်ဆောင်လို့ဥပိန်တရားလို့ခေါ်တာတောင်သမန်အင်းနေရှိလို့တောင်သမန်တရားလို့လည်းခေါ်သေးတယ်မြို့သားရဲ့ဥပိန်ကဟိုဘက်ကမှမိမတယောက်ဒီဘက်ကမှမိမတယောက်ယူထားတယ်ကွာအဲ့ဒါအင်းခံနေတော့တော်ရည်လာရဲ့အစင်မပြေဖြစ်လို့ဆိုပြီးသူဆောင်တော်ကိုရလွယ်အောင်ဒီတရားကိုဆောက်လိုက်တာဒါနဲ့ဥပိန်ဖြစ်လာတာဟဲ့ကောင်တာချောင်းပေါက်ကြရတယ်မပြောနဲ့ဒီကောင်ပြောရင်မယုံနဲ့နော်ငါတို့တမိုင်းဆရာလေးပြောတာမင်းလည်းတင်ထားရတာကိုငါနေရင်အုပ်လိုက်ရဟဲ့ကောင်အကြီးကြီးပြောတော့သူကောင်းရှုပ်မှာပေါ့ကွာဘာဖြစ်ဖြစ်အမှန်သိရဖို့ပဲလိုတာလေတာချန်းမင်းကိုနင်းထားတဲ့အခင်းကြီးကအင်းဝနန်းတော်တွေကတစ်တယ်ဒီတရားကနိုင်ငံကြီးလက်ကွက်ရဲ့ပြရုပ်တစ်ခုပဲ။ဥပိန်ဒရာကြောင့်ဟိုဘက်ကန်းနဲ့ဒီဘက်ကန်းကိုတန်ရဝဲကြီးကောင်းကြတာမှန်ပြီမဲ့တစ်ဖက်ကလည်းအင်းဝနန်းတော်စည်းလိုက်ရတယ်။မင်းနေပြီးတော့လေးချိန်ဖြစ်ခဲ့ပြီမဲ့အင်းဝမှာဒါပရင်နန်းဆန်နဲ့နန်းတော်ဆိုပြီးပြစရာမရှိတော့ဘူး။ပကံမင်းကိုပြောတော့တက်ဟောင်းနေပြောပြီမဲ့အကောင်းလိုက်ကြီးရှိနေသေးတဲ့တက်လုံးတွေခိုးထုတ်ခံရတာပဲ။ဥပိန်ခန်းနာတယ်ဆိုတာအင်းဝနန်းတော်ရဲ့ခန်းနာမှုကိန်းအောင်နေလို့ဒါကြောင့်ဒီငကပြူကြီးကိုတကူးတကလာတက်ကြည့်ကြရတာငကပြူဆိုတာငါရှောက်တင်ပြီးပြောတာမဟုတ်ဘူးနော်မြန်မာနိုင်ငံရောက်လာတဲ့စာဂျင်းဂျော့စကော့တင်စားပြီးပြောခဲ့တာဝေါ့တူတာမင်းအဲ့လိုစတိုင်နဲ့ခေါမလေးရရှိမှသာရှင်းပြရင်ကျွေစင်းလာကြမှာနနာဦးမော်ထားပေါတော့ကျွန်တော်နင်းနေရှက်သွားမိတယ်ဒေါ်သီရာကချမ်းကပါဝမ်းဖောက်ပါချမ်းနင်းနေတော့ငြိမ်ကြသွားတာကိုတော့သတိထားမိလိုက်တယ်ဘာဖြစ်နေလဲလို့တော့မမေးပြလိုက်ဘူးမင်းတို့တကယ်ရှောက်မှာလားကွာပြင်းလေးဆွဲလေတဲ့နဲ့မ
မီးလာတဲ့နနာဦးမော်ကြောင့်ချမ်းကိုထပ်မေးဖြစ်တယ်။တချမ်းမင်းသွားကြည့်ချင်တယ်မလား။နနာမင်းမလိုက်ချင်ဒီရှိရဲ့ဇေယျမှာနေခဲ့လိုက်တော့ငါချမ်းနဲ့ပဲလိုက်သွားပြီးလိုက်မယ်။အေးငါဒီနားမှာပဲထိုင်ဆောင်နေတော့မယ်။နမိတ်အင်းရဲ့လို့ကြော်ကြားခဲ့တဲ့တောင်းတမန်အင်းနဲ့ပတ်သက်တဲ့လက်ဆင့်ကနမိတ်ဖက်စကားတွေကိုတချမ်းယုံကြည်လားမယုံလားကျွန်တော်မပြောတတ်။ဒါပေမဲ့ကျွန်တော်တို့နှစ်ယောက်စလုံးလက်ချင်းမချိတ်ဖြစ်ပြီးမဲ့တယောက်ပခုံးတယောက်ဖက်ရင်တရာဟိုဘက်ထိတ်နေဒီဘက်ထိတ်ကိုရှောက်ဖြစ်ခဲ့ကြတယ်။ဆိုရစကားတွေသာကျွင်းကျန်မရှိမှန်းခဲ့တယ်ဆိုရင်တော့လွဲဖယ်စရာကကျွင်းကျန်ရင်နေစေ။ယောက်ျားလေးတွေမို့တယောက်လက်တယောက်မဆုပ်ကိုင်မိခဲ့ကြဘူး။ချန်ညိအောင်မန္တလေးရောက်တာ3ရက်ရှိပြီ။နန်းတော်ဝင်ဥပိန်နဲ့ဈေးကျူစတဲ့အထင်ကြီးကနေရာတော်တော်များများရောက်ပြီးပြီမယ်။အခုထိငပိုင်အခေါ်ဖះကြီးကျွန်တော်ခေါ်မဟာမျက်မှုနေကိုတော့မဖို့ရသေးဘူး။မာမျက်နှာတက်တော့ကတ်လူချင်းအမိသွားပြီးရွှေသင်္ကန်းကတ်ပြီးပါဆိုပြီးတိချမှားလိုက်တာငပိုင်းကခုထိမင်းမမနိုးပဲဆိုပြီးနေရွှေညအိမ်လုံနေတယ်မစီမဆိုင်လမ်း30ဘောကဆေးကြောင်နဲ့ဆေးရုံကြီးကိုတော့တွားကြည့်ရသေးတယ်အဲ့ဒီဇလန်ကနန်းတော်ဦးမော်စားတဲ့ဆက်သူတို့တက်မယ့်ကြောင်တွားကြည့်အောင်ဆိုပြီးတွားကြည့်တာဘာဆိုင်လဲငပိုင်းရဲ့ရန်ကုန်မှာပဲတက်မှာပြီးတော့နန်းတော်ဦးမော်ငပိုင်းကိုပြိုင်နဲ့ပြိုင်ချက်ကယူလောက်တယ်သူဆက်ခံလက်လွဲယူရမယ့်ဟိုတယ်နဲ့ပတ်သက်တဲ့အကြောင်းအင်းကဒေါ်လာတွေတွင်းပြီးထားပေးမယ်ဆိုတာလက်မခံမင်းနဲ့ဆေးဘက်တက်မယ်လုပ်နေတာသူတို့ကိုသူတို့လည်းအော်ဒီမှန်းထားကြတာကိုတော့မရှက်မကြောက်ပေါ်တင်ကိုပြောနေကြတာမထွက်ရင်ရှက်ရကောင်းမလဲတိပုံမပေါ်ရကောင်းလीဘာဖြစ်ဖြစ်ငပိုင်ကတော့ဆေးမှန်ပြီးမှတေးကြတယ်ငပိုင်ကသူညီမလေးမွေးရဆံဝင်လုပ်မယ်လို့စိတ်ကူးထားတာကျွန်တော်ငပိုင်ဘလောက်ခင်ခင်ခိုင်းသမျှသာလုပ်ပေးမယ်ကျွန်တော်နဲ့အတူတူတက္ကသိုလ်တက်ချင်တယ်လို့တော့မပြောခဲ့ဘူး။ငပိုင်တကယ်ပဲမန္တလေးစေးတက္ကသိုလ်မှာပဲတက်မှာလား။မန္တလေးစေးကျောင်းကစေးုံကြီးနဲ့နီးနီးလေး။ရန်ကုန်မှာကစေးကျောင်းနဲ့စေးုံကြီးကကားစီးရတဲ့အနေထား။ငပိုင်ဘယ်တက္ကသိုလ်တက်မှာလဲ။ငွေတငွေချင်းရှိတဲ့ဒီမှာပဲတက်မှာလား။ကျွန်တော်နဲ့သူနဲ့ကလည်းပြားတလန်တန်တလန်လိုပဲ။သူတက်မဲ့ကျောင်းလဲကျွန်တော်ကလိုက်တက်မပေးနိုင်။သူ့မျက်နှာနဲ့မူးလာတက်တဲ့ပုံနဲ့ကိုယ်တွေကိုတော့ပြန်ယွင်တဲ့စိတ်နဲ့ဘလို့မှကိုမဖြစ်နိုင်ဘူး။အိတ်ခန်းနဲ့ကျွန်တော်တရားထဲတောင်တွေးမြောက်တွေးနိုင်ကြည့်တော့ခုနှစ်နိုင်တောင်ကျော်ပြီ။ငပိုင်တကောင်ခဏဆိုပြီးညနေခင်းကထွက်သွားတာအခုထိပြန်မရောက်သေးဘူး။မနေ့ဆိုရင်လေကျွန်တော်မနှိုးခင်အပြင်ထွက်နေတဲ့ပုံပဲ။အသေးလေးကိုမိတော့လည်းမရည်မရနဲ့ဒီကောင်ဘာခွက်တွေရွှေ့ရွှေ့နေရလဲ။ဘိုက်ဆိုင်ရလူပါတက်ချင်လာတာပါဆိုမှတိန်လုံးသူတယောက်ပဲသိတာမို့အင်းဆောက်ရောက်ကလေးကသူ့နဲ့ပဲထမင်းအတူတူစားတာ။အခုဘိုက်ထဲចောင်းပေါင်းဆောင်ဘင်ခရာတီဝိုင်းလှဲ့နေပြီငပိုက်တကောင်ဘေးရောက်နေရလဲဒေါသရင်နဲ့အခန်းထဲပတ်လဲရှောက်လीဘိုက်ကပိုးစာလीလာရင်တော့လာပြန်မယ်ကွာမနေတော့ဒီကောင်အချိုးမပြေပုံနဲ့တော့ဆက်မနေချင်တော့တာချန်ရေရွှေမြူးမျက်နှာထားနဲ့အခန်းထဲဝင်လာတဲ့ငပိုက်ကိုမြင်းမြင်းချင်းမထိုးမိအောင်ထိန်းထားလို့ဒေါသရီရဲ့မျက်လုံးထဲကနေတူဦးနဲ့ထွက်လာတာတိတ်ထွက်ပြရစရာတော့မလိုဘူးငပိုက်ကချက်ချင်းသိတယ်သူပချိုင်တစ်ဖက်လုံးဇုံလုံးခွတ်သွားအောင်ပြုံးပြပြီအာခုနှစ်နိုင်တော့ကြုံနေပြီ sorry sorry ငါနောက်ကျသွားတယ်ဘိုက်စာနေပြီလားဆိုပြီးစကရောဖော်ရလှုပ်ချဖြစ်တယ်စာနေတာဘိုးတော်လေးဘက်ထောက်တဲ့ခေတ်ကလေးကွာမိဘတွေတို့ဝေထိုးနေရလဲလက်ထဲတင်လာတဲ့အိတ်ထဲမှာတခုခုထုတ်ယူတယ်ငပိုင်လက်ထဲပါလာတာကနတ်ပြိုင်အောင်ပစိုးတတယ်ဘာလဲငပိုင်မနဲ့ဖျားရေးသွားရင်ဝတ်ဖို့ငါမှပစိုးတွေပါလာပါတယ်ကွာဒါနဲ့တော့မတူဘူးလေကွာပစိုးကပစိုးပဲဘောကွာဘာထက်ထူရမှာလဲငါကိုယ်တိုင်ရက်လာတာဘာမနေ့ပြန်မနေ့ဖះကြီးကိုတွိုင်းဝတ်ဖို့ငါကိုယ်တိုင်ရကန်းစင်မှာရက်လာပြီးတာငပိုင်ကိုတလက်လက်ထဲကနှက်ပြအောင်ပစိုးကိုတလက်ကြည့်ရင်ကျွန်တော်မွေးရပါဆောင်းအာနားမကျသူတယောက်လို့ဘေးစကားကဘလို့အတန်ထွက်မှမသိတော့ဘူးရကန်းခတ်တာကိုပြောနေရလားတီဗီထဲမှာတွေ့ဖို့ကတော့မင်းကလေးတွေပဲခတ်တာမဟုတ်ဘူးလားအဲ့ဒါလက်ရကန်းအဲ့ဒါတော့ငါမခတ်တတ်ပါဘူးအခုကဆက်ရကန်းနဲ့လှုပ်လာတာမင်းဘယ်ချိန်သွားလှုပ်နေရလဲမင်းအိပ်ပျော်နေတဲ့အချိန်ကြီးဆက်ကြီးတွေလိုပေးပွားနေတဲ့လက်တွေအာရုံနဲ့ပြန်ဝင်လာတော့တယ်အဲ့ဒီလက်တွေနဲ့ဒီပစိုးကိုရက်ခဲတာလားမင်းအိပ်ပျော်နေတဲ့အချိန်ကြီးလို့ပြောလိုက်တဲ့ငါပိုင်စကားကြောင့်လားလက်ထက်က
ချောမှုနေတဲ့ချီပစိုးတထဲကြောင့်လားမသိစိတ်ထဲအမျိုးအမည်တေးချခွဲမပြနိုင်တဲ့တတော်ဝါကြီးတကောင်တွားတွားဝင်လာတယ်လို့ပြည့်သိပ်ဆိုချက်သွားတာငပိုင်းကတော့သူတိတာအကုန်လုံးကိုကျွန်တော်ပါသိနေစေရမယ်လို့ခံယူထားသူပြီသူဘိုးဘွားအမွေလုပ်ငန်းအကြောင်းကိုဆက်ရှင်းပြနေသေးတယ်လက်ရကန်ပညာသားပူပါတယ်ကြီးမီတင်ခိုင်းလို့တင်ခဲ့ရပြီမဲ့ရုံကအမရီကယောက်ျားလေးကရကန်းစစ်နဲ့အမြင်မတင်ဘူးဆိုပြီးကြီးမီလက်တာနဲ့ဆက်ရကန်ပဲတင်ပြီးခဲ့ကြတာမရက်တာကြတော့အရင်ကတနင်္လာလောက်ပဲအချိန်ယူရတဲ့ပစိုးလောက်ကိုငါတော်တော်အဆင်မပြေဖြစ်နေရနေပဲဒါလောက်ထိကြာသွားတာမနေ့ကလေးကပြီးနေတာရေးချပြီးပြန်ပေါင်းနေရတဲ့ညနေမှချုပ်ပြီးယူလာခဲ့တာချုပ်တာလဲမင်းကိုယ်တိုင်လှုပ်ထားလားအမကြီးလှုပ်ပြီးလိုက်တာကြိုက်လားတချမ်းခေါင်းနေဘယ်နှကြိမ်ညှိမိမှကိုမသိငငယ်တုန်းကဟယ်ရီပေါ်တာရောင်စုံစာအုပ်ဝယ်ပြီးတုန်းကထက်ကိုများစွာပိုတယ်ဒါပြောရှင်းမှုမဟုတ်ဘူးပြောရှင်းနေတာထက်အခုဖြစ်နေတဲ့ခန်းစားချက်ကိုကျွန်တော်ပြောမပြတတ်ဘူးအခုချိန်ငပိုက်ကိုတစ်ချက်လောက်ပွေးဖက်ထားခြင်းမိပြီမဲ့ရုပ်ရှင်ဆန်ဆန်နေလုံနေပြန်ပြီလို့အပြောခံမှဆိုလို့ချုံ့မွေနေတဲ့ပစိုးသားအကြိမ်ကြိမ်ပုတ်တက်နေမိတယ်နှစ်တရာချီနဲ့လှုပ်ထားတာအမှန်တော့ဆက်နေရအုပ်လိုက်ရတာများတယ်ငါကတော့မင်းနဲ့ငါအတွက်နှစ်ထည်စာပဲရက်လာတာမင်းကြီးဒီစီတိုက်ရင်ဝတ်လို့ရအောင်လို့နှက်ပြပဲရွေးလာလိုက်တာငါစူပွေးပဲတိုက်ရင်ဝတ်မှာဒါနဲ့ငါအိတ်နေတဲ့အချိန်ဆိုတာမနက်စောကြီးအမရဘူရာကိုထသွားလားအေးဘလမမွေးပါဘူးလမ်းရှင်းနေတဲ့အချိန်ဆိုအတော့ပြန်တနိုင်လောက်ပဲကြာဘဲချင်းလေဘဲချင်းထသွားလေဟုတ်တယ်လीကျွန်တော်တကြံလို့သူ့ကိုခွာပြီးအိတ်လာတာသူထွက်သွားတာမသိရလောက်အောင်ကျွန်တော်အိမ်မောကြနေတဲ့အချိန်ကဘဲချင်းလဲဆိုတာကျွန်တော်အပြင်းထန်သိကျင်လာတယ်မနက်3နာရီမပိုင်မင်းကွာရက်ခိုင်းရုံတရုံလုံးရှိနေတာဝယ်ဖို့တော့မလိုတဲ့ဟာကိုအေးပြက်ခံပြီးတော့ကျွန်တော်သူ့လမ်းမကိုလမ်းထူတော့ပြုံးမြဲတာပြုံးနေတယ်ဘိုက်မစားတော့ဘူးလားခုနကဘိုက်စားလုံးလုံးဒေါသထွက်နေရမဟုတ်ဘူးလားမစားတော့ဘူးကွာမင်းလောက်တာနဲ့မင်းဆိုင်မင်းတော့စားလေငါလည်းမစားတော့ဘူးပြောပြီးပြီးချင်းကျွန်တော်ပြီးဝင်လဲလေတယ်ကျွန်တော်ကတော့ငုတ်တုတ်ပါပဲမျိုးလုံးနေမှိတ်ပြီးငိမ့်တက်နေတဲ့ငပိုက်ကိုကြည့်ရင်ကျွန်တော်စိုးရိမ်လာမိတယ်စိတ်ထဲချက်ချင်းပေါ်ချက်ချင်းပြောလိုက်ရမှချိန်နဲ့တဲ့အချင်းကဒီနေရာမှာဆိုပို့တက်ကြွားတယ်ငါပိုင်မင်းထမိန်တော့မရက်နဲ့နော်ဖြည်းဖြည်းတက်တော့ရိုက်ပါတော့ချင်ရောဘာများလဲလို့ဟဲ့ကောင်မင်းရေးစားရရင်မင်းရေးစားကိုထမိန်နေပါလေမရက်ပြီနဲ့နော်သဘောတကျထိုက်နေတဲ့ငါပိုင်ကျွန်တော်စကားမှာဘာများရေးရလို့လဲလို့ကြောင်တက်တက်နဲ့ပြန်စင်းစားယူရတဲ့အထိဟဟပပကိုရှင်းနေတာဟဲ့ကောင်ဘာရေးစားပါလို့လဲတာချင်ရောမေဟာရောဒေါ်ဘီဒေါ်ဘီထတော့တရုတ်တန်းမှာမုန်းလိုက်ကြွေးမယ်ဟဲ့ကစကားမလို့နဲ့ဘာကြီးရလဲလို့မေးနေဝတ်သားကောင်းကြီးတို့ကောင်းနေပြောကြတယ်ကွာပြီးတော့ကော်ရီစီချက်ရေခဲတုံလေးရတယ်အဲ့ဒီမှာသူကြိုက်တာတွေစက်တိုက်ရွှန်နေတော့အာယုံကအစားပဲလျှောက်သွားတာပေါ့ငါးစားနေတော့မင်းကငုတ်တို့ထိုင်နေရမှာပေါ့မင်းစားလည်းငါငတ်တယ်လို့ပါပဲကွာထမင်းဘိုက်စားနေဟာညလေတသွေးသွေးနဲ့မန္တလေးမြို့ရဲ့နေချင်းချင်းမိအောင်ငပိုင်ဆိုင်ခင်တော့ဒိတ်တစိန်လိုက်ချင်ပေမဲ့ကျွန်တော်သိချင်တယ်သူဘသူတွေအတွက်အခုလိုရကန်းခတ်ပေးခဲ့ဘူးလေလောဘကြီးတယ်ပဲပြောပြောငပိုင်ကိုဘသူအတွက်မှရကန်းမခတ်စီချင်တော့ဘူးပထမဆုံးမဟုတ်ခဲ့တော့ကျွန်တော်ကနောက်ဆုံးတယောက်တော့ဖြစ်ချင်တယ်ငပိုင်မင်းဘသူတွေအတွက်အခုလိုရကန်းခတ်ပေးဘူးလေငါတို့ဘောင်တော့မှငငယ်ကလေးကတင်းနာတင်းခဲ့ရတာဘသူ့တို့ကမှမရက်ခဲ့ရအောင်ပထမဆုံးအစင်ချောချောနဲ့ထွက်လာတဲ့ပစိုးနဲ့ဖေဖေကတော့ကြောက်ဘူးလေဖေဖေပြီးတော့မင်းမင်းငါသူမြတ်တွေ့ရဖူးတာမင်းကပထမဆုံးပဲနောက်ဘယ်တော့မှမရက်တော့ဘူးလို့ခရီးပေးကွာနောက်လည်းလှုပ်ဖြစ်မပုံပေါ်ပါဘူးဒီလုပ်ငန်းကိုအငငယ်ရပဲတာဝန်ယူမှာမင်းဝင်ချင်နေဆိုရင်တော့ရက်ပြီမယ်လीနီနီငါတို့လည်းမလုပ်နဲ့ကြားလားအေးပါဆရာသမားရဲ့ရှိပြန်နေဒီတခါတော့ကြောကုန်းကအနည်းဆုံးမှရှိနေရနေပဲအခွင့်အရေးကိုလက်လွတ်မခံဆိုင်ကယ်တန်းကြီးကဘုံကနေဆိုတော့အတန်တကူချိုင်းနာတောင်လီတဲ့ပြန့်လွန်သွားလိသည်ပချိုင်းနေတဲ့ကောင်လေးကတော့ပန်းနဲ့ပေါက်ခံလိုက်ရသလိုအိုးလိုက်တဲလိုက်ရှိနေစေ
ပိုင်သူတာဈေးကြောင်နေတကူတကရှာဝဲခဲ့တဲ့လေကရုံအဖြူဆွဆွနတ်ပြောင်ပစိုးနဲ့ပနံတက်နေတယ်ရှင်းကတက်နေတဲ့တချမ်းမနှက်ဆော့ဆော့အိပ်ရထားထားရပေမဲ့ကြီးကြီးလင်းနေမှာပဲနတ်ပြောင်ရင်ပစိုးအောက်ကနေခြေလှမ်းလှမ်းလိုက်တိုင်းလက်ကနေပေါ်လာတတ်တဲ့ခြေကုံဖွေးဖွေးနဲ့အပြိုင်ကြီးလင်းနေတဲ့ခြေသေးတွေမျက်မှန်ဝိုင်းနေမှုမင်းနဲ့နဲ့မျက်စံအိမ်တွေကိုအပြည့်ဝမမြင်ရတဲ့အတိုင်းမျိုးလုံးချင်းစုံအောင်ကြည့်ရင်စကားမဆိုပြေမဆိုရဲဖြစ်နေရဆိုပုံမှန်ပဲအလှရီမှုံနေအောင်ပြင်ဆင်ချဲတာထားတဲ့မိမလာလေးမဟုတ်ပဲမျက်နှာပြောင်ထက်မျက်မှန်ဝိုင်းကြီးတက်ထားတဲ့ကောင်လေးကကျွန်တော်အိုးတို့အန်တန်ဖြစ်နေစီတာရည်စရာတော့ကောင်းတာငပိုင်မိခေါင်ကြီးနဲ့မြေကြီးတွေဝင်တော့မယ်စိတ်လက်မရှိသလိုထွက်လာတဲ့စကားတန်ကြောင့်မြေဆိုင်ကြည့်နေမိတဲ့ခြေသေးကြည်ကြီးတို့ကိုနှမျောတက်တာဖြင့်ခွဲခွာရင်းအတန်လာတို့ပြန်မော့ကြည့်တော့ပစိုးနဲ့ဆန်ကင်းစည်းလို့အဆင်ပြေပါမလားဆိုပြီးမေးလာတဲ့စိုးရင်ပုံတရားပုံစံတစ်မျိုးနဲ့ကြည့်ကောင်းနေပြန်ရောအင်းအင်းဖြစ်တယ်မင်းပြီးသွားရင်မလားသွားမယ်လीငါပစိုးနဲ့တော့ဒုက္ခပဲညင်းညင်းညူနဲ့ဆန်ကင်းပေါ်အင်းအဲနဲ့တက်တယ်မနခင်အလင်းရောင်ပြီးမပြည့်ပြင်းသေးတဲ့အချိန်နှွေလေမျိုးတို့တိတ်ဆိတ်ချင်းနဲ့အကတိုက်ရင်ပြောင်းမှုနေခြင်းသဘောမနှောကောင်လေးနဲ့သားရဲ့အပန့်ဘိုးကောင်းမှုကြောင့်တာချန်ကိုမှဆွဲနေတဲ့တက်သည်ရေချိုးဆက်ပြားနဲ့တင်းတင်းကိုရှာစီတယ်။နေသူရင်ပင်အရှိထာနီနမ်းမြီတော်တဲ့ဘိုးရှုသဘင်မစီရင်သေးခင်မဟာမြတ်မှုနီရုပ်ရှင်တော်မြတ်စွာဘုရားထံရေတပ်ပယ်ခြင်းကုသိုလ်တော်ကိုရယူနေကြပြီ။ဘုရားရှင်ရှိမမက်ခင်လန်းကိုလမ်းမြော်ပြီးရွတ်ဖတ်နေတဲ့ပဋ္ဌာန်းဒေသနာတော်တန်ကတစားဝန်းနေအေးကြမ်းကြမ်းပြန့်လွင့်နေတယ်။နတ်သဖြူအနှံ့လှိုင်းနေအောင်အာကျုံမန်တက်ပြန်တက်နေတဲ့အမွှေးတိုင်းငွေဖြူလှော်လာတယ်။ရေစက်တွေခိုးသီးနေစေဖြစ်တဲ့ကန္နမစောမွားစပယ်ပန်းကုန်းဖြူဖြူတွေ။အေးချမ်းမှုနဲ့ခန္ဓာချင်းပေါင်းဆက်ထားတဲ့အီရက်ဝဲမှာတာကီနေဝင်ဗုဒ္ဓဘာသာဝင်တို့ရဲ့ဘာသာတရားကိုင်ဆိုင်ခြင်းအငွေ့သက်တွေကိုတန်တော်မင်းသက်ငီးမောနေတဲ့တာချန်။တာချန်ရော့ရွှေတင်ငါလာလာချေရသူရဲ့ဖះစုပန်ခွင့်ရဘဝဖြစ်တည်မှုမှနေပြီးရယူနေတဲ့ကုသိုလ်တူကိုကျွန်တော်ပီတိဖြစ်ရတယ်။ပါရမီလည်းဖြည့်ပေးခြင်းမိတယ်။ရွှေဆိုင်တွေကိုအစင်းသင်းခွာပြီးကမ်းပေးရင်တတို့တို့ဆူတောင်းပြီးသင်္ကန်းကတ်လူနေတဲ့တာချန်းစီကကုသိုလ်တရားကိုတာတို့အချင်းချင်းခေါ်ကမျှဝေမိတယ်။အတူတူကတ်လူဝင်ရခဲ့တဲ့သူ့ကုသိုလ်သူအထွတ်ဂုံယူမိတယ်လို့ကျွန်တော်ချစ်မိသူကယောက်ျားတယောက်ဆိုတဲ့အမှန်တရားကလည်းပုံမှုစစ်မှန်လာတယ်။ဖះရှိကိုပြည်စိန်နေတော့ရခိုင်ကနေတည်ယူလာတဲ့ခြေသွန်ရုပ်ထုကြီးတွေနဲ့မောင်းပတ်လိုက်ပြမိတယ်။အင်ဂျင်နီယာလောင်းလျာကခြေပိတ်တဲ့ချိန်ကိုတီးခေါက်မှတ်သားတယ်။တည်ယူလာခဲ့ပုံကိုစိတ်ဝင်တစားတိုက်စားမှုတွေရဲ့အစကိုတွေးခေါ်လိုက်တယ်။သူစိတ်တိုင်းကျလေ့လာပြီးမှထွက်ပေါ်လာတဲ့နေမီနဲ့အတူစားလောင်လာတဲ့သူဝံအတွက်တဏိတာပထမဆုံးချိုးပေါမှုအတွက်မဟုတ်ဦးရှိအမြင်ထွက်ပြီးဝမ်းပြေကြတယ်။ကောင်းလာတာချမ်းမာလောက်တာနဲ့ဘေးကပိုကောင်းလဲစံစီတဝဲမှာကြွေပြီးသူ့အရသာခံအာယုံကိုစူးစမ်းစစ်ကြည့်မိတယ်ကောင်းပါလေတယောက်တစ်မျိုးပေါ့ဒါနဲ့မာလဖက်ရေတောက်ချင်သေးရဲ့စားပြီးရင်တောက်မလီပြီးရင်မင်းကိုတနည်းအားခေါ်သွားမလို့လိုက်ခဲ့မယ်မလားဘယ်လေရရင်တိမာပေါ့မင်းတိကြည့်နေတဲ့နေရာဖြစ်ရင်ဖြစ်နေမှာအရေးတယ်မင်းသွားတဲ့နေရာမလိုက်လဲငါသွားစရာနေရာမရှိတာဒီပုံစံနဲ့ဆိုမင်းကိုလူကုန်ကူးလို့ရပြီဖះရည်ထဲကမထွက်သေးရတော့မင်းကအကုသို့များနေပြီငပိုင်းတတိတိမိလာတဲ့ဖုံးကြောင့်စကားစာပြတ်သွားပြီးကျွန်တော်ကိုစူးစမ်းသလိုကြည့်လာတယ်မာလာဟူသောတာချမ်းရဲ့အတန်တိတ်အမေကိုနန္ဒစတာသူလဲလိုက်ချင်လို့ဟိုနေကလေးကပြောနေရဆိုပြီးတရော့ဟုတင်ရသေးတယ်မကိုက်နဲ့ဘာကြောင့်မှမသိသေးခင်အနီရောင်လင်းနေတဲ့ခလုတ်ကိုလက်ကလိုလိုနှိပ်ပြီးသားဖြစ်သွားပြီးမှဘာလို့လဲသူ့လိုက်တော့တော့မပြေးရတော့ဘောချမ်းရခေါ်အောင်မလို့လားဒီကောင်ပြုံးလင်ပြန်မယ်ပြောနေရငါဆောက်ရောက်တဲ့နေ့တွေကခုထိမပြန်သေးဘဲငါတို့နဲ့လိုက်ပြီးဘေးရောက်ကြနေနန္ဒကငါတို့နဲ့မို့အဲ့လိုနေတာအနှွေတော်အဆက်တည်းဆိုတော့သူတို့အိမ်မှာဆိုအဲ့လိုအပြောင်းပြက်လုပ်လို့မရဘူးသူလည်းမင်းကိုခင်လို့ဒီလိုနေတာပါတခြားလူတွေရှိဆိုတီတီတန်တန်နဲ့ရောက်ဖို့ခေါ်ခံနေရအောင်နော်မင်းကအဲ့ဒီကောင်ဘက်ကနေရှေ့နေလိုက်တော့မင်းကောင်းဆက်ဆံကိုတက်ဆောင်မဖောက်နဲ့နော်အငဲကိုအဲ့ဒီကောင်လက်ထဲထည့်ကြည့်မြက်သိပြီးရမှတ်
ငါမှပဲညီမရှိတာမှမဟုတ်တာဒါချင်ရနန္ဒာဦးမော်မှလည်းသူ့ရဲ့အမွာအမရာဦးမော်ရှိနေရပဲဆဆနောက်နောက်ပြီးမဲ့ဒါချင်ညင်သက်သွားတာကိုသတိထားမိလိုက်တယ်သိတော့မသေးကြဘူးဒါချင်ကလက်ချန်ဆန်းစည်းကိုရှမ်းကျင်နဲ့အကုန်နေပြီးငုတ်စားပြီးတာနဲ့ချက်ချင်းထရက်တယ်သွားမယ်မင်းပဲလိုက်ပို့မှာလေလက်ဖက်ရည်တောက်မယ်လीတောက်ပြီးမှသွားရအောင်မတောက်တော့ဘူးနေပူလာတော့မယ်ငါနေပူတော့မခံနိုင်ဘူးဘာပြောနိုင်မှာလဲဒီငယ်ချုံကြီးငပိုင်ပြောရမှာကတခုတည်းအမိန်တော့တင်းမြန်လာကြောင်းပါဖေရပါ